ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရာ1381ခုနှစ်နရောလဇန်17ရက်နေ့ညမန္တလေးမြို့မဟာအောင်မြေမြို့နယ်ရွှေဘုံရှင်ခုံမနတန်ရက်၌ဆင်ရင်ချင်းပပြုလုပ်အပ်သည်ဗုဒ္ဓပူဇနီယပွဲတော်အကျိုးနှင့်ညာနာဗလအသင်းသူအသင်းသားများဓမ္မမင်းစုသာဓမ္မစကြာလူငယ်မောင်မယ်များဤ12ကြိမ်မြောက်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ညာနာဗလအသင်းသူအသင်းသားများနှင့်ဓမ္မမင်းစုသာဓမ္မစကြာအသင်လူငယ်မောင်မယ်များနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းခြင်းပပြုလို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ဒုက္ခအမိရသည့်တရားတော်ပြည့်တဲ့ဟင်တရားတော်ရဲ့အမိကကဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏာမြတ်သုံးပါးတို့အားရှ िख ိုးကြရအောင်လင်္ကာလေးများဆိုးပြတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှ िख ိုးပါဤဖရာဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှ िख ိုးပါဤဖရာThank you.
ကေရဏမြတ်သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဥဇင်းတို့ရဲ့ဟောပြောပြတာတင်ကြမှုကိုစတင်ကြပါစို့တရားတော်ရဲ့အမြင့်ကပြည့်တဲ့ဟင်ပါတယ်လေလူသားနဲ့ဒုက္ခအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်ဇင်းတို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြပေးမလဲလို့ဆိုရင်စုပေါင်း၅ချက်တင်ပေးမယ်ဘယ်နှချက်။အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁လူသားတဲ့ပါတယ်လေနောက်နံပါတ်၃ကဒုက္ခဖြစ်ကြောင်းတရားများတဲ့ပါတယ်လေနောက်နံပါတ်၄ကဒုက္ခဖြစ်ကြောင်းလောက်ရမြားတဲ့ပါတယ်လေနောက်နံပါတ်၅ကဒုက္ခငြိမ်းချမ်းတရားများတဲ့ပါတယ်လေနောက်နံပါတ်၆ကဒုက္ခဖြစ်ကြောင်းလောက်ရမြားတဲ့ပါတယ်လေနောက်နံပါတ်၅ကဒုက္ခငြိမ်းချမ်းတရားများတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၅ချက်ကိုယနေ့ညကြွားရောက
နားလည်အောင်နားရမယ်တဲ့ဘလို့နားရမယ်သိအောင်တတ်အောင်နားလည်အောင်နားရမယ်ဒုသူရောစင်များတရားလေးတွေကိုမျိုးစုံအောင်နားပြီးတော့အဲ့ဒီတရားတွေမှာပါနေတဲ့ဘုသူတလေးတွေမှတ်သားထားပြီးကိုယ့်ဘဝကိုချိန်ထိုးကြည့်ပြီးတော့ဒီတရားတော်တွေထဲမှာငါကဘာနဲ့ညီသလဲဘာနဲ့မညီသလဲငါစိတ်ကဘယ်ဟာနဲ့ကိုက်ညီနေလဲဘယ်ဟာကမကိုက်ညီဘူးလဲငါလုံရက်ကိုကြည့်ရင်ဘယ်ဟာကမှန်လဲဘယ်ဟာကမှားလဲဆိုတာတရားနဲ့ချိန်ထိုးကြည့်ဖို့မလိုဘူးလားလို့တယ်အဲ့လိုမျိုးချိန်ထိုးကြည့်ပြီးတော့ကိုယ့်ဘဝကိုပြင်းပြင်းဆင်ဆင်နဲ့နေရင်အဲ့ဒီလူသားတန်တရာမှာဒုက္ခနည်းလိမ့်မယ်ပေါ့ဗာနည်းမယ်ဒုက္ခနည်းလိမ့်အဲ့ရမျိုးမဟုတ်ဖဲနဲ့လူဘဝရပြီတော့ဘဝကိုရေစုံမျောပြီးလိုက်ပြီတော့ဒုသူရောစင်များအထိန်အကွက်လည်းမရှိအတားစီလည်းမရှိစိတ်ထဲကလှုပ်ချင်တာမှန်သမျှထပြီးအကုန်လှုပ်တယ်အဲ့ဒီပုံစံမျိုးနဲ့လှုပ်ရင်တန်တရာမှာသူတစ်ပါးတည်းပို့ပြီးတော့ဒုက္ခကြီးတတ်တယ်တဲ့သူတစ်ပါးတည်းဘာဖြစ်တယ်ဒုက္ခကြီးတတ်တယ်အဲ့ဒါကြောင့်မို့ဒုက္ခကြီးတဲ့လူတွေကိုလူသားဖြစ်ကြတဲ့ပုံကိုယ်ကြီးကြည့်ကြည့်ပေါ့သူတစ်ပါးတဲ့ဒုက္ခကြီးတဲ့သူတွေမရှိဘူးလားရှင်းကဲဥပမာအဖြစ်လူဘဝရောက်လာတယ်ချို့ကခြေတွေလက်တွေမပါနော်အဲ့ဒါမျိုးရောက်လာတယ်ခြေရောက်ကြီးတော့လဲနော်ပေါင်ရင်းကနေပြီးတော့ခြေရောက်ပြက်နော်အဲဘယ်ရောညာရောနှစ်ဖက်လုံးပြက်ဒီဘက်ကလက်တွေကြီးတော့လဲအရင်းတွေကနေဟိုဘက်ရောဒီဘက်ရောပြက်မျက်နှာလေးတော့ပါတယ်စကားလေးတော့ပြောတတ်တယ်ခန္ဓာကိုယ်လေးကအယုတ်ကိုဒုသူရောစင်များခြေောက်တွေလက်တွေဖြုတ်ထားတဲ့အတိုင်းကိုဖြစ်ပြီးတော့ဒါမျိုးဘဝတွေမရှိဘူးလားရှိဒုသူရောစင်များအဲ့ဒါကိုတာမန်ကြည့်ရင်တော့ဘာသာရေးအသည့်မရှိတဲ့ပုဂ္ဂိုလ်ကကြည့်ရင်တော့ဩဒုက္ခဒုက္ခပဲလို့ဒီလောက်နဲ့ပြီးသွားတာဘာသာရေးရှိတဲ့ပုဂ္ဂိုလ်ကကြည့်ရင်တော့ရင်းမြစ်ဒီလမ်းမြင်တယ်ပေါ့အဲ့ဒီကလေးမျိုးအဲ့ဒီပုဂ္ဂိုလ်မျိုးဆိုရင်ဘယ်ကလွတ်လာတာလဲပြောတော့ငရဲကလွတ်လာတာဘယ်ကလွတ်လာငရဲကလွတ်လာကြီးကြီးမားမားပြစ်မှုတစ်ခုကိုလွန်ကျူးလို့တက်ရိုက်အကျိုးအနေနဲ့ तू ကဘယ်ကြတော့ငရဲကြအဲ့ဒီငရဲကြပြီးတော့ငရဲကနေတက်တန်းပြေးလို့လွတ်လာတဲ့အခါအကုသို့အကျွင်းအကြံကရှိသေးလို့ဘဝတစ်ခုကိုရကြတဲ့နန်းမှာဝစ်လိုက်တဲ့အနေနဲ့လက်တွေခြေတွေဖြတ်ခဲ့ဘူးရင်လက်တွေခြေတွေမပါဒီပုံစံမျိုးဖြစ်တာတွေမရှိဘူးလားရှိအဲ့ဒါကြောင့်လောကကြီးမှာကြည့်ပြီးတော့ဒုသူရောစင်များတတိထားနေဖို့လိုတယ်အဲ့ဒါမျိုးလေးတွေ мян တွေ့ရရင်ဒီလိုဘဝတော့ငါရောက်လို့မဖြစ်ဘူးဒါဟာအကုသို့ကံကြောင့်ရောက်တာနားလေဖို့မလိုဘူးလားလိုတယ်ဒုသူရောစင်များသူ့ဘဝကိုကြည့်ကြည့်ပေါ့ဘလောက်ဒုက္ခကြီးမယ်ဆိုတာ
လက်တီခြေတွေပါပြီးလုတ်ကင်စားတော့ရတာတောင်လွယ်ရဲ့လားမလွယ်ဘူးအေးလက်တီခြေတွေမပါပဲနဲ့ဘဝကိုယက်တည်ရမယ်ဆိုတော့တော်တော်ကိုခဲရင်မယ်ဆိုတာကိုနားလည်ဖို့မလိုဘူးလားသူတော်ဘာတဲ့ဒုက္ခကြီးရင်သူတော်ဘာတဲ့အကုသိုလ်ကြီးခဲ့တာသိကြတယ်ပြောကြည့်ပါသူတော်ဘာတဲ့ဒုက္ခကြီးရင်သူတော်ဘာတဲ့အကုသိုလ်ကြီးခဲ့တာမသေးကြဘူးလားသေကြတယ်အဲ့ဒါမျိုးဘဝတွေကိုကြည့်ပြီးတော့တတ်နိုင်သမျှစင်စင်ကြင်ကြင်နဲ့အကုသိုလ်ကြီးကြီးမားမားမဖြစ်အောင်လူကိုပဲဖြစ်ဖြစ်တရိษံကိုပဲဖြစ်ဖြစ်တတ်တာဖြတ်တာနှိမ့်ဆက်တာတွေမလုပ်ဖို့ဒုသလားမလုပ်ဘူးလားလိုအပ်တယ်ဒုသူတော်စင်များအဲ့ဒါမျိုးပုံကိုတွေ့ရတယ်တချို့ဘလို့ဟာမျိုးလည်းပဲတွေ့ရလဲလို့ပြောရင်လုံးဝကိုမျက်စိပါမလာနော်အေးမျက်စိပါမလာတဲ့ကလေးငယ်လေးတွေမွေးဖွားတာမျိုးတွေ့ဘူးကြုံဘူးလေအဲ့ဒီကလေးမျိုးဆိုရင်လေတော်တော်ကိုဒုက္ခကြီးတော့တာပဲအခုမြတ်မမြင်ကြောင်းနေဖွင့်ထားကြတယ်သူတို့ဘဝကိုသူတို့တော်တော်ကိုယုံကံပြီးတော့အာတင်းပြီးတော့ဘဝကိုယုံညရတာဒါမျိုးတွေမရှိဘူးလားရှိတယ်အေးသူတို့လည်းပဲမျက်စိမြင်ခြင်းမှာပေါ့ဒါပေမဲ့မြင်ခြင်းတိုင်းမြင်လို့ရရလားမရကိုယ့်ရဲ့လောကကအတိတ်ကသူတို့ဘဝကိုမျက်စိနဲ့ပဲပတ်သက်ပြီးတော့ဒုက္ခပေးခဲ့ရင်တန်တရာမှာအဲ့ဒီပြဿနာရှိတယ်မျက်စိတွေကန်းအောင်လုပ်ခဲ့ရင်တန္တရာမှာမျက်စိကြွယ်တဲ့ဘဝနဲ့ပြန်ပြီးတော့ဝိကျွေးကိုဆက်ကြရတယ်။အဲ့ဒါမျိုးတွေဒုသူတော်စင်များတွေ့ရကြုံရလို့ရှင်ရင်သူ့သွားပြီးတော့အထင်သေးတဲ့စကလုံးတွေတို့အထင်သေးတဲ့အကြည့်တွေတို့သွားပြီးတော့မကြည့်ဖို့လိုတာပေါ့ဟုတ်တယ်မလား။သူလည်းပဲအဲ့ဒီဘဝကိုရကျင်လို့ရတာဟုတ်ရဲ့လား။မဟုတ်ဘူး။မရကျင်ပေမဲ့မလုတ်တဲ့နာကိုလှုပ်ထားလို့ရသွားတာ။အဲ့ဒါကိုနားလည်ပြီးတော့ကိုဘဝလေးကျင်လည်ကြတဲ့အခါဒုသူတော်စင်များအယံကာရောမလုံမိဖို့လိုတယ်။အဲတခါတလေဦးစင်းတို့သွားရင်လာရင်နဲ့တနေရာမှာတခါတွေ့တာဆိုရင်တော်တော်ရက်ဆက်တဲ့လုံရက်တခုကိုဦးစင်းတို့တွေ့ဘူးတဲ့နော်။ရက်ကွက်တခုကနေပြီးတော့ထွက်ပြေးလာတာကားဘော်ကိုကားလမ်းဘော်ကိုတက်ပြေးလာတာဆိုတော့ခွေးလေးကိုဘာလို့လွတ်လိုက်တယ်ဆိုတော့ခွေးခက်ငယ်ငယ်ပဲရှိသေးတယ်တို့သူတော်စင်များအဲ့ဒီခွေကိုနော်ထဲတဲ့ကနေရေနွေးနဲ့လောင်းလိုက်တယ်ထင်တာပဲနော်ရေနွေးနဲ့လောင်းလိုက်တာဆိုတော့ခွေကမခံမရက်နိုင်ဖြစ်ပြီးတော့မျက်စီမြန်ထိသွားလာတော့မသိဘူးပေါ့ဦးစင်းတို့လည်းကားဘော်ကကြည်တာဆိုတော့တလဲလဲဖြစ်နေပြီးတော့ကိုအဲ့ဒီနံကရှေ့ကိုမတွိုးနိုင်အောင်ဖြစ်ခန္ဓာကိုယ်လည်းပူးလောင်နေပုံပေါက်တယ်တို့သူတော်စင်များကြည်ရတာတော့ချက်ရင်ပြုတ်ရင်နဲ့တခုခုမြန်ဝင်ပြီးစားလို့လားပါလို့လို့တော့မသိဘူးပေါ့တို့သူတော်စင်များအဲ့ဒါမျိုးစိတ်လိုက်မှမမလုံလိုက်နဲ့လုံလိုက်ရင်သူပြီးရင်ကိုယ်အလဲဖြစ်တတ်တယ်ပြောကြည့်ပါသူပြီးရင်ကိုယ်အလဲဖြစ်တတ်တယ်အဲ့ဒီလုံရမျိုးတခါတော့ကလည်းကြုံမှုတာရှိတယ်ခွေးကိုတို့သူတော်စင်များခွေးတော်ကောင်ကိုဓာတ်နဲ့တောက်လိုက်တယ်ထင်တယ်နော်ခြေောက်တစ်ချောင်းကတွဲလောင်းဖြစ်သွားပြီးတော့ဘလို့မှလှမ်းလို့မရအဲ့နံကနေသွေးတွေထွက်ပြီးတော့နော်အဲခွေးရကောင်တွေ့ဘူးတာရှိဒုသူတော်စင်များအဲ့ဒီလုံရက်တွေကြည့်ပြီးတော့အေးတရိษံဆိုတော့ကိုလုံရင်သူတို့ခံရမှာတေးကြတာပေါ့ဘာမှလည်းပြန်ပြောခွင့်မရှိဘူးတရားစွဲခွင့်တို့အမှုရင်ဆိုင်ခွင့်တို့ရှိလားဘာမှမရှိဘူးဆိုတာကိုနားလည်ဖို့အေးကိုလုံတဲ့အတိုင်းသူ့ဘဝကတော့ခံရရမှာပဲအဲအဲ့ဒါကြောင့်မို့ဟိုအကုသိုလ်ကိုလွယ်လွယ်နဲ့မယူဖို့ပြောတာပေါ့နော်အဲ့ဒါမျိုးဖြစ်လာတယ်ဆိုရင်ကိုယ်စိတ်ကိုကိုထိန်ပြီးတော့တတ်နိုင်သမျှနေတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ဘဝဆိုတာတခါတလေကျတော့ကိုကပြုတ်လိုက်ရင်ပြုတ်သူကအသစ်နော်ပြုတ်သူကဘာလဲအသစ်ခံရတဲ့ပုဂ္ဂိုလ်ကအဟောင်းကိုကျွေးဆက်ကြရတာဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေနဲ့တန်ត្រာမှာလဲပြီးတော့ဒုက္ခဒုက္ခတွေဒုသူတော်စင်များများကြတာတွေရှိတယ်တဲ့အဲအဲ့ဒါကြောင့်မို့လူသားဘဝမှာကြည့်ရင်လူသားအဖြစ်ကိုရကြပေမဲ့ဒုသူတော်စင်များကိုယ့်ဘဝကိုပြန်ကြည့်လက်တွေခြေတွေအင်္ဂါတွေပြည့်စုံရင်ဒါတော်တော်ကောင်းခဲ့တဲ့ဘဝဆိုတာနားလည်ဖို့ဟုတ်တယ်မို့လားအေးတော်တော်ကောင်းခဲ့တဲ့ဘဝမို့ဒီဘဝမှာခြေလက်အင်္ဂါအပြည့်စုံနဲ့လာပြီးတော့လူဖြစ်ကြတာဒါပေမဲ့တဆင့်တိုးပြီးနည်းနည်းစဉ်းစားကြည့်လိုက်ခြေလက်အင်္ဂါပြည့်စုံနေတဲ့မှာတချို့ကချမ်းသာ
ချို့ကတော်တော်ကိုဆင်းရဲတယ်ဒါမျိုးတွေမရှိဘူးလားရှိဘယ်သူဖန်တီးခဲ့တယ်ထင်ကိုကိုယ်တိုင်ပဲဖန်တီးခဲ့တာချို့ပုဂ္ဂိုလ်ကတိုက်တေတာတွေဆောက်ထားလိုက်တာဟိမ့်နေအောင်ကိုဆောက်တယ်ကားတွေဆိုရင်လည်းပဲအယောင်းစင်တာလာအောင်မရတယ်အိမ်မှာတန်းစီပြီးတော့ကားကောင်းနေကြည့်တယ်ထိုးထားတာအဲ့ဒါမျိုးပုဂ္ဂိုလ်တွေအဲ့ဒီဘဝတွေရှိတယ်လို့တချို့ပုဂ္ဂိုလ်ကြည့်လိုက်ရင်လမ်းဘေးမှာနေရတယ်ဟိုနှံကမောင်းထုတ်ရင်ဟိုနှံရောက်သွားဒီနှံကမောင်းထုတ်ဟိုဘနှံရောက်သွားအဲ့ဒါမျိုးဖြစ်ပြီးတော့ဘဝကိုဒုက္ခဒုက္ခအကြီးကျယ်ကိုကြုံရပြီးတော့နောက်ဆုံးသေဆုံးကြရင်လည်းလမ်းဘေးမှာပဲသေဆုံးသွားကြတယ်ဘယ်သူမှအဲ့ဒီဘဝမျိုးကိုမရကြဘူးဒါပေမဲ့အဲ့ဒါမျိုးရအောင်ဘယ်သူဖန်တီးခဲ့တာကိုယ်ကိုယ်တိုင်ဖန်တီးခဲ့တာဦးဇင်းတို့ဗုဒ္ဓဘာသာမှာ creator ကိုလက်ခံထားတာမရှိဘူးဖန်ဆင်းရှင်ကိုလက်ခံထားတာမရှိဘူးဥစ္စနုဗုဒ္ဓဘာသာကလက်ခံတာကကံတရားကဘဝကိုဖန်တီးနေတာပြောကြည့်ပါဦးကံတရားကဘဝကိုဖန်တီးနေတာကံတရားဆိုတာတခြားပြောတာမဟုတ်ဘူးကုသိုလ်ကံနဲ့အကုသိုလ်ကံပဲပြောကြည့်ပါဦးကုသိုလ်ကံနဲ့အကုသိုလ်ကံပဲအဲ့ဒီကုသိုလ်နဲ့အကုသိုလ်ခေါင်းရှင်းနေအောင်ဘဝမှာဒုသူရစင်များသိထားဖို့လိုတယ်ကုသိုလ်နဲ့အကုသိုလ်ဆိုတာအကျဉ်းချုပ်လေးကြည့်ကြည့်ရင်တော့အကုသိုလ်ဆိုတာအပြစ်ရှိတယ်မကောင်းကျိုးပေးတယ်ပြောကြည့်ပါအပြစ်ရှိတယ်မကောင်းကျိုးပေးတယ်ဘယ်လိုအပြစ်ရှိတာလဲလို့ပြောရင်အပြစ်ရှိတဲ့လုပ်ရက်ဆိုတာဘယ်လိုဟာမျိုးလဲလို့ပြောရင်တို့သူတော်စင်များအပြစ်ရှိတယ်ဆိုတာကိုယ်လည်းထိခိုက်သူတစ်ပါးလည်းထိခိုက်နှစ်ဦးသားလုံးကိုထိခိုက်တခါတလေတယောက်ကအသက်သေပြီးတော့ရင်လဲကြံခဲ့ရဒါမှမဟုတ်ရင်လဲမျက်ရည်ပေါက်ကြီးငယ်ကျပြီးတော့ကြံခဲ့ရတခါတလေစိတ်မချမ်းမသာဖြစ်ပြီးတော့ကြံခဲ့ရဒါမျိုးတွေမရှိဘူးလားအဲ့ဒီလုံရရဲ့နောက်မှာအဲ့ဒါမျိုးဖြစ်သွားရင်အဲ့ဒါအပြစ်ရှိတဲ့လုပ်ငန်းဘာလုပ်ငန်းအပြစ်ရှိတဲ့လုပ်ငန်းအေးအပြစ်ရှိတဲ့လုပ်ငန်းဒါမျိုးတွေမရှိဘူးလားရှိအပြစ်ရှိတဲ့လုပ်ငန်းကိုလုပ်ထားရင်သေချာတယ်အကျိုးကလည်းအပြစ်ရှိတဲ့မကောင်းတဲ့အကျိုးပဲလာမှာမသေးကြဘူးလားသေကြတယ်အဲ့ဒါကအကုသိုလ်ကုသိုလ်ရဲ့သဘောကျတော့အကုသိုလ် ਨੇ ပြောင်းမြန်ဖြစ်သွားတယ်တဲ့ကုသိုလ်ကကျတော့အပြစ်မရှိဘူးကောင်းကျိုးပေးတယ်ပြောကြည့်ပါအပြစ်မရှိဘူးကောင်းကျိုးပေးတယ်အေးအပြစ်မရှိဘူးကောင်းကျိုးပေးတယ်ဆိုတချို့လုပ်ငန်းတွေကိုတို့သူတော်စင်များကြည့်လိုက်လို့ရှိရင်အပြစ်မရှိဘူးအပြစ်မရှိဘူးဆိုတော့ကိုယ်လည်းမထိခိုက်ဘူးသူတစ်ပါးလည်းမထိခိုက်ဘူးအဲ့ဒါမျိုးဖြစ်ပြီးတော့အကျိုးလာရင်လည်းကောင်းတဲ့အကျိုးပဲလာတယ်တဲ့အဲ့ဒါကကောင်းတဲ့လုပ်ငန်းအဲ့လိုဆိုတော့ရှင်မြတ်တပည့်တော်တို့ခုတွေ့နေတာတွေရှိတယ်ဖုရားဆိုကဲဖုရားဘုသွားကြတယ်ကောင်းတဲ့လုပ်ငန်းလုပ်တာဒါပေမဲ့လမ်းမှာကားမောက်တယ်သေးကုန်တယ်ဖုရားဒါမျိုးတွေမရှိဘူးလားရှိအဲ့ဒါကကုသိုလ်သွားလုပ်လို့သေတာမဟုတ်ဘူးပြောကြည့်ပါဦးကုသိုလ်သွားလို့လို့သေးတာမဟုတ်ဘူးကုသိုလ်ကမကောင်းကျိုးဘရော့မှမပေးဘူးဘာကျိုးပဲပေးလဲကောင်းကျိုးပဲပေးတယ်တခါတလေအဖွဲစည်းနဲ့သွားပြီးအဖွဲလောက်ဒုက္ခရောက်တယ်ဆိုရင်အဲ့ဒီတဖွဲလုံးဟာတူညီတဲ့ကုသိုလ်တစ်ခုကိုတစ်ကြိမ်မှအတူတူဘဝတစ်ခုမှလုပ်ခဲ့ဘူးတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါမျိုးတွေသွားဆုံနေရင်တော့သေကြတယ်အဲ့ဒီထဲမှာအကုန်ပါသွားမှမသေးကြဘူးလားသေကြတယ်အေးဒုသူတော်စင်မြတ်ဖရာလက်ထက်ကတခါတော့မှရှိတာနော်ဘာဖြစ်ကြတာတော့ဆိုတော့ဒီလိုကမ်းခြေတစ်ခုမှအပန်းဖြေခဏနာရင်းနဲ့နေကြတာနော်အဲ့ဒီမှာယာယီတဲလေးတွေထိုးပြီးတော့အဲချမ်းချမ်းသာသာနဲ့အဲ့လိုပျော်ပျော်ရွှင်ရွှင်နဲ့ပဲအနားယူကြရင်းနဲ့နေကြတာအဲ့ဒါညာဘက်ရောက်တဲ့အခါကျတော့မထင်မှတ်ဖဲနဲ့ဆူနာမီလိုဖြစ်ပြီးတော့လှိုင်းနေတက်လာပြီးတော့အဲ့ဒီမှာရှိနေတဲ့လူအလုံးကိုအကုန်လုံးအဲ့ဒီပင်လေတွေကအကုန်စုတ်ချသွားတယ်ဦးဇင်းတို့နိုင်ငံလည်းမဖြစ်ဘူးလားဖြစ်ဘူးတယ်အေးအဲ့ဒါမျိုးဒုသူတော်စင်များဖြစ်ဘူးတာဆိုတော့ဗုဒ္ဓရဲ့စာပေမှာတော့အဲ့ဒါကိုဖះလျှောက်တော့ဘာလို့အဲ့ဒါမျိုးတပြုံလိုက်အကုန်သေသွားတာလဲလို့ပြောတော့သူတို့ကဒီပုံကိုယ်တွေအလုံးဟာတစ်ချိန်လုံးငါးတွေကိုအစိတ်ချခဲ့ကြတာတဲ့ဘာတွေကိုအစိတ်ချငါးတွေကိုအစိတ်ချပြီးတော့နော်အဲ့ဒီမှာငါးတွေကိုအစိတ်ချပြီးအာရဝန္တာနဲ့အကုန်လုံးပဲစားကြတောက်ကြနဲ့လုတ်ခဲ့ဘူးတဲ့ပုံကိုယ်တွေကြီးတယ်တဲ့အဲ့ဒါကြောင့်မို့အကုသိုလ်ပါလာရင်ပြေးမလွတ်တော့ပြောကြည့်ပါအကုသိုလ်ပါလာရင်ပြေးမလွတ်တော့ဒုသူရစင်များအကုသိုလ်ပါလာလို့ပြေးလွတ်ခြင်းရင်ဘ
ဘလို့လုံးဝမလဲပြောတော့အကုသိုလ်တဲ့မြင့်နဲ့အလွန်မြင့်နဲ့ကုသိုလ်မျိုးကိုလုံရင်တော့လွတ်သွားတယ်ဥပမာအဖြစ်အင်္ဂုလိမာလာကိုကြည့်ကြည့်ပေါ့အင်္ဂုလိမာလာလူပေါင်းထောင်ကဏန်းထိတတ်ထားတာဒါပေမဲ့ထောင်ကဏန်းတတ်ထားပြီမဲ့အင်္ဂုလိမာလာဟာအဲငရဲကိုမကြောက်ဘယ်ကိုမကြောက်ငရဲကိုမကြောက်အင်္ဂုလိမာလာကဖျားနဲ့တွေ့သွားပြီသင်္ကန်းဝဲ့သွားပြီတော့ဒီပစ္စုပန်ဘဝမှာသူကယဟန္တာဖြစ်သွားတယ်တဲ့ဘာဖြစ်သွားလဲယဟန္တာဖြစ်သွားရှင်မင်းကလူတတ်ထားတဲ့လူယဟန္တာဖြစ်သလားဆိုတော့ဖြစ်တယ်အဲ့ဒီတဲမှာဘယ်လိုဟာကိုမတက်မိဖို့လိုတော့ဆိုတော့အမေရင်အဖေရင်ကိုတော့မတက်မိဖို့လိုတယ်ပြောကြည့်ပါအမေရင်အဖေရင်ကိုမတက်မိဖို့လိုတယ်အမေရင်အဖေရင်ကိုတက်မိထားတဲ့ပုဂ္ဂိုလ်ယန္တာပုဂ္ဂိုလ်ကိုတက်မိထားတဲ့ပုဂ္ဂိုလ်မျိုးပေါ့အဲ့ဒါမျိုးဖြစ်နေရင်တော့အဲ့ဒီပုဂ္ဂိုလ်ဟာဘလောက်ဖဲအာထုတ်အာထုတ်ဒီဘဝမှာတရားမရနိုင်တော့ဘူးတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များကိုဒီမှာကြည့်ကြည့်လိုက်ရင်တော့သူ့ဘဝဟာတရားတို့တရားမြတ်ရသွားတာအမေအဖေရင်းကိုမတက်မိလို့ပြောကြည့်ပါအမေအဖေရင်းကိုမတက်မိလို့အေးတရားအားထုတ်လိုက်တယ်တရားအားထုတ်လိုက်တော့ယန္တာဖြစ်ပြီးတော့တို့သူတော်စင်များယန္တာဖြစ်ရင်နောက်ဘဝရှိသေးလားမရှိတော့တန်တရာလဲเสียရှိသေးလားမရှိတော့ဘဝကိုဖန်တီးတတ်တဲ့တဏှာသူ့မှာမရှိတော့အဲအဲ့ဒါမျိုးတို့သူတော်စင်များအဲ့လောက်အစစ်မြစ်တဲ့ကုသိုလ်မျိုးကိုလုံနိုင်ရင်တော့ပြဿနာမရှိဘူးပေါ့မလုံနိုင်သေးလို့ကိုဦးစင်းတို့လို့ဒုသူတော်စင်တို့လို့ဘာတရားမှထူးထူးခြားခြားကြီးမရသေးဘူးဆိုရင်တော့ကိုလှုပ်ထားတဲ့အတိုင်းခံရအောင်ပါပဲဟုတ်တော့မလားအဲ့ဒါကြောင့်မို့လူသားဘဝဟာအဲဒုက္ခသူရောကိုရောသူဒုက္ခကိုဒုက္ခလေးတွေမရှိဘူးလားရှိတယ်တယောက်နဲ့တယောက်တော့မတူဘူးဒုက္ခကဘာလို့မတူတာလဲလို့ပြောတော့လှုပ်ထားတဲ့အကုသို့မတူလို့ပြောကြည့်ပါလုထားတဲ့အကုသို့မတူလို့အင်းအဲ့ဒါကြောင့်မို့ဘဝခန္ဓာရတဲ့ခိုက်တံဘုံကြီးဝဲထားလည်းပဲအကုသို့တတ်နိုင်သမျှရှောင်ဖို့လိုတယ်လူသားဘဝနဲ့နေလဲအကုသို့တတ်နိုင်သမျှရှောင်ဖို့လိုသလားမလိုဘူးလားလိုအပ်အေးမရှောင်နိုင်လို့လွန်ကျူးထားရင်တော့အဲ့ဒီပုဂ္ဂိုလ်ဟာဘယ်ဘဝတကွေးကွေးမှာပြန်ပြီးတော့ကျွေးဆက်ရမှာတေးကြတယ်တဲ့ဗုဒ္ဓလက်ထက်ကတို့သူတော်စင်များပြဿနာဖြစ်ကြတာလေးတခုရှိတယ်အဲဖရာကအဲ့ဒီတော့ကဘယ်မှာသတင်းသုံးလို့ဆိုတာဝိထိပြီဇေတဝံကျောင်းတော်မှာသတင်းသုံးတာပြောကြည့်ပါတာဝိထိပြီဇေတဝံကျောင်းတော်မှာသတင်းသုံးအဲ့ဒီဇေတဝံကျောင်းတော်မှာသတင်းသုံးတော့ဗုဒ္ဓရဲ့လက်ထက်ကအလေးအကျင့်လေးတွေရှိကြတယ်ဘလို့အလေးအကျင့်လဲပြောတော့ဝါဝင်ခံဤရောက်ရင်ဖရာစီကိုတန်ဃာတွေအများကြီးလာကြတယ်လာပြီးတော့ဖရာရှင်ကိုရောမျက်စီကတရားတောင်းကြဗာတောင်းကြတရားတောင်းညတရားအထုတ်နည်းစနစ်တွေတောင်းညအဲ့ဒါမျိုးတရားအထုတ်နည်းစနစ်ကိုတောင်းပြီးတော့ပြီးသွားလို့ရှင်ရင်ကိုတင့်တော်တဲ့နေရာကိုသဘောကျတဲ့နေရာသွားပြီးတော့တရားအထုတ်ကြအထုတ်ပြီးသွားလို့ဝါကျွတ်ပြီးဆိုရင်ဖရာစီကိုလာကြပြီးတော့ဖရာရှင်ကိုတော်မြတ်ကိုသူတို့ရတဲ့တရားတွေရှောက်ထားကြတပည့်တော်ဘလို့နေခဲ့ပြီးဘလို့ဖြစ်ပါတယ်ဖရာဘယ်လိုနေခဲ့ပြီဘယ်လိုဖြစ်ပါတယ်ဖုရားဆိုအဲ့ဒါဟာဖုရားလက်ထက်ကအလေးအကျင့်ပဲဝါဝင်ခံဤမှာဖုရားစီမှာတရားယူကြတယ်အဲတင့်တော်တဲ့နေရာသွားပြီးအာထုတ်တယ်ပြီးသွားရင်ဝါကျွတ်ရင်လာပြီးတော့ရှောက်ထားကြတယ်အဲ့ဒီအလေးအကျင့်အတိုင်းပဲအခုလည်းပဲဖုရားရှင်ကိုရောမြတ်ရဲ့ကျောင်းတော်ကိုဝါကျွတ်တော့တန်ဃာတော်များနော်တော်တော်ကိုများလာပြီးတော့နော်အာဂန္တုတန်ဃာတွေကြွလာပြီးတော့ဖရာကိုတရားနဲ့ပတ်သက်လို့ရှောက်ထားကြတယ်။အဲ့တော့သူတို့ရှောက်ထားဖို့ရကြွလာရင်လည်းဖရာရဲ့ကျောင်းတော်တွေကိုလက်ပတ်ပြီးကြည့်ကြတော့ထူးခြားတဲ့ဖြစ်စဉ်လေးတခုသွားပြီးတော့တွေ့တယ်။အဲ့ဒါဘာတွေ့တော့လို့ပြောရင်နော်။အဲ့ဒီကျောင်းတစ်ကျောင်းရဲ့ရှေ့မှာပြီးတော့ဟာဒါဘာဖြစ်တာတော့လို့သူတို့နော်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီနားမှာယန္တပါလည်းရှိတော့သေးကြတယ်ဒီယဟန်တတ်ထားတာပဲဖြစ်မှာပဲဆိုသွားလျှောက်ရှင်ဘုရားရဲ့ကြောင်းတော်ထဲမှာတပည့်တော်တို့ယန်လျှောက်တော့ဘုရားကတန်းသိတယ်သင်တို့ကစက္ခုအဲ့ဒီယန်ကမျက်စိမမြင်ရအဲ့ဒီယန်ကမျက်စိဖြစ်သေးစီလိုတဲ့စိတ်ရှိသေးလားမရှိတော့နော်အဲ့လိုဆိုတော့ဒါယန္တာလို့ပြောတော့သူတို့ကစိတ်ဝင်စားသွားရှင်ဘုရားယန္တာဖြစ်လောက်တဲ့ပုဂ္ဂိုလ်ဟာဘာကြောင့်မို့များနော်မျက်စိကွယ်ရတာလဲဘုရားမျက်စိမမြင်ရတာလဲဆိုတော့
ဖះကအဲ့ဒီယဟန်ရဲ့ရှေ့တုန်းကသူနေခဲ့ဘူးတဲ့ဘဝတွေကိုဖះကညံတော်နဲ့ကြည့်ကြည့်လိုက်တော့အတိတ်ဘဝတစ်ခုမှသွားပြီးတော့တွေ့တာအဲ့ဒီယန်တော်ကမလုပ်ခဲ့တဲ့ပုဂ္ဂိုလ်ဆိုတော့ဆေးကုစားတဲ့ဆေးဆရာဖြစ်ခဲ့ဘူးလားဘာဖြစ်ခဲ့ဘူးလားဆေးကုစားတဲ့ဆေးဆရာဖြစ်ခဲ့ဘူးလားနော်ทุกข์ทุกข์ก็นำเมจีบ่ซี้ไอ้จีโหล่ไปတော့ยัวรกาโกเล่เหล่ไปတော့ซี้กูล่ะไอ้เราမျိုးซี้กูยินเนี่ยเนาะ तू ซี้ก็เลยไปอสวนแทดတော့กู้ตะได้ปกโกฤาเลยตลอดมาจ้ะจี้ยัวฤาตะยัวโก तू ยောက်ตัวได้อาคาจ้ะတော့ไอ้จี้ยัวมาเอซี้โหลาบีปะจ้ะได้ปกโกฤา तू สิลาบีซี้อยู่จ้ะได้ปกโกฤาเอไอ้นั่นเลยมาမျိုးตะมี้ตะหยอกเนี่ยตั้วบีตุ่ยตาไอ้မျိုးตะมี้ก็เมษิกองๆไม่มีหาပြောကြည့်ပါမျက်စိကောင်းကောင်းမမြင်ရအောင်အဲ့တော့သူနဲ့တွေ့လိုက်တဲ့အခါဆရာကပြောတယ်နော်ခင်ဗျမျက်စိမမြင်ရဘူးလားကောင်းကောင်းမမြင်ရဘူးဒီလိုဆိုမြင်ကျင်သလားဟာမြင်ကျင်တာပေါ့အဲ့လိုဆိုရင်ကျုပ်စမ်းသက်ကြည့်မယ်နော်စမ်းသက်ကြည့်ပါပေါ့ဟာဆေးကုမယ်ဆိုရင်တော့မြင်နိုင်တယ်တဲ့ဗါတယ်လေဆေးကုမယ်ဆိုရင်မြင်နိုင်တယ်ဆိုတော့အဲ့ဒါမြင်နိုင်တယ်ဆိုတော့ तू အာရဝန္တာဖြစ်သွားဒါပေမဲ့သူ့မှာပြဿနာကဘာတော့ဆိုတော့စေဘိုးပေးเสียငွေမရှိဘူးဘာမရှိဘူးစေဘိုးပေးเสียငွေမရှိဘူးအဲ့ဒါမျိုးငွေမရှိတဲ့အကြောင်းပြောပြပြီးတော့တကယ်လို့များမျက်စိကိုမြင်အောင်ကုပေးနိုင်တယ်ဆိုရင်ဆရာဆရာစီလိုက်ပြီးတော့သာသမီတွေသူ့မှာလင်းယောက်ျားကတော့မရှိတော့သာသမီတွေနဲ့အတူဆရာစီမှာကြုံခံမမယ်ဘာခံမမယ်ကြုံခံမှမယ်ဆိုတာ service လုပ်ပေးမယ်ပေါ့အလုတ်အကျွေးလုပ်ပါမယ်ပေါ့အဲ့လိုမျိုးအလုတ်အကျွေးလုပ်ပေးပါမယ်လို့ပြောလိုက်တော့သူကဗဇက်ကယမ်းပြီးတော့ထွက်သွားတယ်နော်အဲသူရောသူကလေးတွေရောလဲပါတယ်နောက်နှစ်အကန့်တက်ကလည်းဘလောက်ဆိုတာလည်းမပါဘူးနော်ကြုံခံမှမယ်ဆိုတော့တလျှောက်လုံးကြုံခံမဲ့ပုံစံအဲ့လိုမျိုးဖြစ်သွားတယ်အဲ့ဒါနဲ့ရင်ကဲကောင်းပြီဒီလိုဆိုရင်တော့မင်းဂရိအတိုင်းတည်စေငါဆေးကုပေးမယ်ဆိုတော့အဲ့ဒါနဲ့ရင်ဆေးတွေပေါ်ဆက်ပြီးတော့နော်စိတ်ကူပေးလိုက်မျက်စိကမြင်သွားရမျက်စိကဘာဖြစ်သွားအမျိုးသမီးရဲ့မျက်စိကမြင်သွားရအဲ့လိုမျိုးမြင်သွားတဲ့အခါအမျိုးသမီးကစိတ်ပြောင်းသွားတယ်ကြုံမခံညင်တော့ဘာမခံညင်တော့ကြုံမခံညင်တော့ဘူးဖြစ်တယ်အဲ့ဒါနဲ့ပဲကြုံမခံညင်တော့တဲ့အခါကျတော့ဆရာနဲ့နော်ချိန်လိုက်တဲ့ရက်မှာတွေ့ကြတော့ဆရာကမျက်စိဘယ်လိုလဲလို့ပြောတော့ဆရာဆေးနဲ့เนาะအစင်မပြေဘူးပေါ့ဈေးခတ်ကြည့်လိုက်တာကြာလီဆိုးလီပဲတဲ့မျက်စိကကြာလီဆိုးလီပဲလို့ပြောပြီးတော့လိန်လိုက်ညာလိုက်တယ်အဲ့ဒီလိန်လိုက်ညာလိုက်တာကိုဆရာကလည်းပဲအကဲခတ်မိပြီးတော့ဒါဟာကြုံမခံညင်လို့လာပြီးလိန်နေတာပဲဒါပေမဲ့ထုတ်ပြီးတော့မပြောဘူးဘလို့လေးပြောလိုက်တုံးဆိုဟုတ်လားတဲ့ဒီလိုဆိုရင်ဒီတဲ့ကောင်းတဲ့ဈေးဖော်ဆက်ပေးမယ်ပါတယ်လေဒီတဲ့ကောင်းတဲ့ဆေးဖော်ဆက်ပေးမယ်ဆိုတော့အမျိုးသမီးကဝမ်းသာသွားတယ်ဆရာတော့ငါလိန်တာမသိဘူးထင်တယ်ဒီတဲ့ကောင်းတဲ့ဆေးတောင်အချောင်ရအောင်မာလို့သူကထင်တာတစ်ဖက်ကဆရာကလည်းပဲစိတ်ထဲမှာမင်းကိုကန်းစည်းဖော်ပြီးတော့ကိုခတ်ပြစ်မှာဆိုပြီးတော့ဒါပေမဲ့ဗဇက်ကတော့ထုတ်မပြောဘူးစိတ်ထဲကအဲ့ဒီရည်ရွယ်ချက်နဲ့နော်သူ့ကိုဆေးအသစ်ပေးမယ်ဆိုလှုပ်လိုက်တော့အဲ့ဒါနဲ့ရင်ရက်ချင်းပေးလိုက်ပြီးတော့အဲ့ဒီရက်ရောက်တော့နော်ဒါဆေးဖော်ဆက်ထားတယ်ဆိုတော့ဟိုကအာရဝန္တာကဲနော်မျက်စိတွေခတ်ကြည့်ပါအောင်ဆိုပြီးတော့ခတ်ကြည့်လိုက်အဲ့ဒီနေရာမှာပဲကျိတ်ဆက်ပြီးတော့မျက်စိ꽌သွားတယ်တဲ့ဘာ꽌သွားလဲမျက်စိ꽌သွားလဲဒုသူတော်စင်မြတ်မျက်စိ꽌သွားတော့အဲ့ဒါဘာစိတ်နဲ့လှုပ်တောင်ဆိုဒေါသစိတ်နဲ့လှုပ်တာတဲ့ဘာစိတ်နဲ့ဒေါသစိတ်နဲ့လှုပ်တာတို့သူတော်စင်တို့လည်းတူတူယောက်ကိုဒေါသစိတ်နဲ့အဲ့ဒါမျိုးလှုပ်ဖူးကောင်းလှုပ်ဖူးလိမ့်မယ်ပေါ့ဒီလိုအဆင့်မရောက်ပေမဲ့တို့သူတော်စင်များနော်မကောင်းတဲ့စိတ်တစ်မျိုးမျိုးနဲ့လှုပ်ဖူးတဲ့အကုသိုလ်တွေမရှိဘူးလားရှိလိမ့်မယ်ရှိရင်တနေ့တော့ပြန်ကြွေးဆက်ရမှာသေးကြတယ်တဲ့လှုပ်ပြီးသွားတဲ့အကုသိုလ်ဟာပြန်ပြီးတော့တို့သူတော်စင်များဖျားစီမှာသွားတောင်းပန်လို့ရရလားမရတော့เอตั้วปี้ต้อมมันโลไม่ย่าတော့กูလုတ်တယ်အကုသူကိုနဲ့ကတ်ပါသွားပြီတော့တို့သူတော်စင်မယာကိုသွားလေရာမှာနောက်ကနေဒုက္ခပေးมาမသေးကြဘူးလားသေးကြတယ်တဲ့အဲကိုနောက်ကတန်းစီပြီးတော့လိုက်ခဲ့
အဲ့ဒါကိုဗုဒ္ဓရဲ့စာပေမှာတော့ဥပမာလေးနဲ့ပြောထားတာရှိတယ်နော်နွားကိုနော်ဟိုလဲကိုဆွဲသွားတဲ့နွားပြောကြည့်ပါဦးလဲကိုဆွဲသွားတဲ့နွားအဲတော့မှနေဘူးတဲ့ပုဂ္ဂိုလ်တော့ရွာတွေမြင်မလို့လဲကတယ်လို့ခေါ်တာပေါ့လဲအခွန်ကိုနွားနဲ့ဝင်ပြီးတော့နော်တဘိုးကြီးတွေတို့အဲ့ဒီမှာနော်အဲဒီမှာဘွဲ့ဂျိုးလို့ခေါ်တာပေါ့နွားကိုတိုင်းနဲ့ဂျိုးဘွဲ့ဂျိုးအဲ့ဒီဂျိုးနဲ့နော်တဘိုးကြီးနဲ့အပေါက်ထဲကိုထိုးပြီးစိုက်ထားရင်အဲ့ဒီနွားကယုံထွက်လို့ရသေးလားမရတော့မဆွဲကျင်လဲဆွဲဆွဲကျင်လဲဆွဲပဲအဲ့ဒါမျိုးရှေ့ကနေနွားကသွားနေရင်သူ့ခြေောက်ကိုနောက်ကနေလိုက်ပြီးတော့ဘာကလိုက်တော့ဆိုတော့လဲဘိန်းကလိုက်တယ်ဘာကလိုက်လဲဘိန်းကလိုက်တယ်သူသွားနေတဲ့မြတ်နောက်ကမလိုက်ဘူးလားလိုက်တယ်လိုက်ပြီးတော့သူ့ခြေရာကိုไล่ไล่ပြီးတော့เนาะအကုန်နင်းပြီးတော့လိုက်ခဲ့တယ်အေးအဲ့ဒီနွားမျိုးကရှေ့ကိုတိုးရင်လည်းပဲတို့သူတော်စင်များတဘိုးမရှိဘူးလားနောက်ပြန်ဆုတ်ရင်လည်းလဲထုတ်ဆိုနောက်မှာလဲထုတ်နေဆိုပေါင်နေကိုတိုက်ကုန်တာရှိတယ်အဲ့ဒါကြောင့်အဲ့ဒီတဲမှာကထားတဲ့နွားလိုပဲတဲ့အကုသို့တစ်ခုလှုပ်ပြီးသွားလို့ရှင်ပုံစံကွက်ထဲရောက်သွားတော့အဲ့ဒီအကုသို့ရဲ့အကျိုးကိုတို့သူတော်စင်များခံစားကြရမှာမသေးကြဘူးလားသေးကြတယ်ကိုဒီမှာလည်းပဲစိတ်ပါလက်ပါလွန်ကျူးလိုက်တာဖြစ်တော့အဲ့ဒီစိတ်ပါလက်ပါလွန်ကျူးတဲ့အကုသိုလ်ကသူ့ကိုဘဝတိုင်းလိုက်ပြီးတော့အကျိုးပေးတယ်ဖြစ်လျာဘဝမှာတမျိုးမဟုတ်တမျိုးနဲ့သူ့မျက်စိကွယ်တာပဲတဲ့အဲ့ဒါမျိုးဘဝပေါင်းများစွာကြောဖြတ်လာပြီးတော့အခုယန္နာဖြစ်မဲ့ဘဝမှာလည်းပဲမျက်စိတို့သူတော်စင်များဖျားစီကနေပြီးတော့တရားယူတော့မှမျက်စိကအကောင်းကြီးပဲရှိသေးတာအဲ့ဒီယဟန်ဘဝနဲ့ဖျားစီကနေတရားယူတာတရားယူပြီးတော့သွားပြီးအာထုတ်တဲ့ကလိုင်ငူတဲကိုဝင်ပြီးအာထုတ်တယ်အဲ့ဒါမျိုးအာထုတ်တော့လိုင်ငူရဲ့သဘာဝကနေပိုင်းဆိုရင်အေးတယ်ပေါ့အပူတွေကိုစုပ်ထားတာညပိုင်းရောက်ရင်အပူတွေပြန်လွတ်တာအဲ့ဒါမျိုးပြန်လွတ်ရင်မျက်စိတွေထိတာတွေရှိတယ်အဲ့ဒါနဲ့တင်သူ့မျက်စိကတဖြည်းဖြည်းနဲ့ကြည့်မကောင်းအောင်ဖြစ်တယ်အဲ့ဒါကိုတကားတယောက်ကသူ့ကိုဆေးပေးတယ်ဒါပေမဲ့သူကအဲ့ဒီဆေးကိုကြက်ကြက်နန်းနန်းမခတ်ဘူးအဲ့ဒါမျိုးလှုပ်တဲ့အတွက်ကြောင့်မို့သူ့မျက်စိကအဲ့ဒီလိုင်ကူထဲမှာပဲ꽌သွားတာအဲ့ဒီနေမှာပဲယန္တာဖြစ်သွားတာတဲ့ယဟန္တာဖြစ်တဲ့နေနဲ့မျက်စိ꽌တဲ့နေပြောကြည့်ပါဦးယန္တာဖြစ်တဲ့နေနဲ့မျက်စိ꽌တဲ့နေတနေတယ်ပဲတဲ့အဲ့ဒါမျိုးဖြစ်တာအဲ့ဒါကြောင့်မို့တို့သူတော်စင်များအဲကိုလှုပ်တဲ့လှုပ်ရက်ကမကောင်းရင်တန်တရာမှာကိုနောက်လိုက်ပြီးတော့မကောင်းကျိုးတွေပေးတတ်တယ်ဆိုတာကိုနာလေဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့လိုဆိုတော့ဒီလိုမကောင်းမှုတွေနော်လှုပ်လိုက်တဲ့အတွက်ကြောင့်သူဟာဒုက္ခဒုက္ခတွေရောက်သွားတယ်ဆိုတော့အဲ့ဒီဒုက္ခတွေကိုဖြစ်စေတတ်တဲ့မကောင်းတဲ့လှုပ်ရက်ပြောကြည့်ပါဒုက္ခတွေကိုဖြစ်စေတတ်တဲ့မကောင်းတဲ့လှုပ်ရက်အဲ့ဒီလှုပ်ရက်တွေကိုဖြစ်စေတတ်တဲ့စိတ်ဓာတ်မျိုးပေါ့ဗာမျိုးစိတ်ဓာတ်မျိုးမကောင်းတဲ့စိတ်ဓာတ်ဒုက္ခဖြစ်ကြောင်းစိတ်ဓာတ်တွေပြောကြည့်ပါဒုက္ခဖြစ်ကြောင်းစိတ်ဓာတ်ဒုက္ခဖြစ်ကြောင်းဆိုတာတို့သူတော်စင်များမကောင်းတဲ့စိတ်ဓာတ်မကောင်းတဲ့စိတ်ဓာတ်နဲ့မကောင်းတဲ့လုံရက်ကိုလုံမိလို့ဘာဖြစ်တာဒုက္ခဖြစ်တာဆိုတော့အဲ့လိုဆိုတော့မကောင်းမှုအကုသိုလ်ကိုလုံးတဲ့နေရာမှာဘယ်လိုစိတ်ထားမျိုးတွေနဲ့မကောင်းမှုအကုသိုလ်လုံးပြစ်သွားကြတာလဲလို့ပြောရင်ဗုဒ္ဓရဲ့စာပေမှာမကောင်းတဲ့စိတ်ဓာတ်တွေကိုဘုရားကတန်းစီပြီးတော့ဟောပြထားတာရှိတယ်။တို့သူတော်စင်တို့လည်းမှတ်သားထားရ။နံပါတ်1ကမောဟတဲ့။ပါတယ်လေ။မောဟ။မောဟဆိုတာမသိတာတဲ့။မောဟကဘာဖြစ်တာ?မသိတာ။တွေးဝေတာ။အမားနဲ့အမှန်ကိုကြကြနာနာသူမခွဲခြားနိုင်ဘူးဖြစ်တာ။အဲ့ဒါမျိုးမောဟရှိလို့အကုသို့လှုပ်ရက်တွေလှုပ်ဖြစ်တာတဲ့။ဘာရှိလို့မောဟရှိလို့အကုသို့တခုလှုပ်ရင်အဲ့ဒီမောဟနဲ့လှုပ်တာပဲတဲ့။အဲသူကအမားနဲ့အမှန်ကိုလည်းခွဲပြီးတော့မသိဘူး။ဒါကုသို့ဒါအကုသို့ဒါလှုပ်လိုက်ရင်ဒီလိုဖြစ်မယ်။အဲ့ဒါမျိုးရှင်းနေအောင်မသိဘူး။ဒါပေမဲ့တခါတလေသိရက်နဲ့ကိုလွန်ကျူးတာတွေလည်းမရှိဘူးလား။ရှိ။အဲ့ဒါကြောင့်မို့နံပါတ်1ကအဲ့ဒီဒုက္ခဖြစ်စေတတ်တဲ့တရားနံပါတ်1ကမောဟနောက်နံပါတ်2ကအာဟိရိကတဲ့ဗါတယ်လေအာဟိရိကအရှက်မရှိခြင်းတဲ့ဗာမရှိခြင်းအရှက်မရှိခြင်း
မကောင်းတဲ့လုပ်ရက်ကိုလုပ်တော့မယ်ဆိုရင်အဲ့ဒီအချက်မရှိတဲ့လူကမကောင်းတဲ့လုပ်ရက်ကိုလုပ်မိတာသူ့မှာမကောင်းတာကိုလုပ်မိပေမဲ့ရှေ့ရကောင်းမှန်သိရလားမသိဘူးအဲ့ဒီစိတ်ဓာတ်ကြောင့်မို့မကောင်းမှုလုပ်ဖြစ်တာအဲ့ဒါကြောင့်မို့ဒုက္ခကိုဖြစ်စေတတ်တဲ့တရားနံပါတ်1ကမောဟနံပါတ်2ကအာရီရိကနောက်နံပါတ်3ကကြတော့အနုတ္တပတဲ့ဗါတယ်လေအနုတ္တပအနုတ္တပဆိုတာကြတော့အကြောက်အလန့်မရှိခြင်းတဲ့ဗါတယ်လေအကြောက်အလန့်မရှိခြင်းအကြောက်အလန့်မရှိဘူးဆိုတော့ဒုသူရစေမယအကုသိုလ်ကိုလည်းမကြောက်ဘူးအကုသိုလ်ကပေါ်ထွက်လာမယ့်အကျိုးကိုလည်းမကြောက်ဘူးအကုသိုလ်ကြောင့်မို့နှိမ့်ကြတဲ့ဘုံဌာနတွေရောက်သွားမှလည်းမကြောက်ဘူးဖြစ်ချင်ရာဖြစ်ဆိုအဲ့ဒါမျိုးအကြောက်လန့်မရှိရင်လည်းပဲအကုသိုလ်လုံးမိသွားတတ်ကြတယ်တဲ့မကောင်းတဲ့ဒုက္ခဖြစ်စေတဲ့လုံရက်တွေကိုလုံးမိရခြင်းရဲ့မူရင်းအကြောင်းတွေကြည့်ရင်မောဟအာဟိရိကအနုတ္တပပြောကြည့်ပါမောဟအာဟိရိကအနုတ္တပပြီးသွားရင်ဥဒ္ဒစ္စတဲ့ဗါတယ်လေဥဒ္ဒစ္စဥဒ္ဒစ္စဆိုတာစိတ်ပြန့်လွင့်တာတဲ့စိတ်ပါဖြစ်တာပြန့်လွင့်တာစိတ်ကဟိုရောက်ဒီရောက်ရောက်တဲ့ပုဂ္ဂိုလ်ဟာကုသိုလ်နဲ့အကုသိုလ်ဆိုရင်ဘာဖြစ်ဖို့ပဲရှိအကုသိုလ်ဖြစ်ဖို့ပဲရှိတယ်တဲ့စိတ်မငြိမ်သူဟာအကုသိုလ်လုဖြစ်သွားတတ်တယ်ပြောကြည့်ပါစိတ်မငြိမ်သူဟာအကုသိုလ်လုဖြစ်သွားတတ်တယ်အဲ့ဒါကြောင့်ပြန်ပြီးကြည့်လိုက်ရင်မောဟာအာဟိရိကအနုတ္တပဥဒ္ဒစ္စမြန်မာလူပြောရင်မသိတာရဲ့အချက်မရှိတာရဲ့အကြောက်လန့်မရှိတာရဲ့စိတ်ပြန့်လွင့်တာရဲ့ဘယ်နှမျိုးလေးမျိုးတဲ့နောက်မကောင်းမှုလုပ်ဖြစ်တော့မယ်ဆိုရင်မကောင်းတဲ့စိတ်လေးရှိကနေအရင်ဖြစ်တာအဲ့ဒီစိတ်ထဲထဲမှာဘာလဲပေါင်းဆိုလောဘတဲ့လောဘသိကြီးရင်လည်းပဲအကုသိုလ်ဖြစ်ဖို့များတယ်တဲ့ဘာကြီးရင်လောဘကြီးရင်လည်းပဲအကုသိုလ်ဖြစ်ဖို့ရများတယ်တဲ့သူပဲဖြစ်ဖြစ်ကိုပဲဖြစ်ဖြစ်တကယ်သာလောဘကြီးလာရင်အပြစ်တွေမြင်သေးလားမမြင်တော့ငါရပြီးတာပဲငါစားရပြီးတာပဲကြံတဲ့လူဘယ်နဲ့ဖြစ်ဖြစ်အဲ့ဒါမျိုးတွေပါဖြစ်ပြီးတော့ဒုသူရစင်များလောဘကြီးရင်လည်းပဲအကုသိုလ်လုပ်ဖြစ်တယ်တဲ့အဲ့ဒါကြောင့်ဘယ်နှပါးရ၅ပါးရကဲနောက်တစ်ခုကဒိဋ္ဌိတဲ့အမြင်အယူလွဲနေရင်လေအကုသို့လုဖြစ်တယ်တဲ့ပြောကြည့်ပါအမြင်အယူလွဲနေရင်လေအကုသို့လုဖြစ်တယ်ဘလို့အမြင်ယူကလွဲတာတော့ဆိုကောင်းတာလုလေကောင်းကျိုးမရဘူးမကောင်းတာလုလေမကောင်းကျိုးမရပါဘူးလို့အဲ့ဒါမျိုးအလွဲလွဲချော်ချော်ဖြစ်နေရင်လေသူ့အတွက်ကကုသို့ဆိုတာလည်းမရှိဘူးအကုသို့ဆိုတာလည်းမရှိဘူးလို့အမြင်ယူလွဲနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အကုသို့တွေဖြစ်တတ်တယ်အဲ့ဒါကြောင့်ဘယ်နှပါးရ6ပါးရမောဟအာယိရိကအနုတ္တပဥဒ္ဒစ္စလောဘဒိဋ္ဌိပြီးရင်မာနတဲ့မာနကြီးရင်လေအကုသိုလ်လုပ်ရက်တွေလုပ်ဖြစ်သွားတတ်တယ်တဲ့ဘာကြီးရင်မာနကြီးရင်ဒုသူရစင်များတခါတလေကျတော့ယာယီအခိုက်တန့်လေးရထားတဲ့အရာတွေနဲ့မာနတွေတက်တတ်တယ်ကဲပညာသင်တယ်ပညာလေးတွေတက်လို့မာနကြီးတာဒါမျိုးတွေမရှိဘူးလားအေးတချို့ကဥစ္စာရှိတယ်ဥစ္စာရှိလို့မာနတွေကြီးတယ်ချို့ကလုတ်ပိုင်ခွင့်အာဏာလက်ထဲရောက်သွားလို့မာနတွေကြီးသွားတယ်ဩအရာရာယာယီဘဝယာယီခဏပဲလို့မထင်မင်းနဲ့ထာဝရလို့ထင်သွားတာအဲ့ဒါမျိုးဖြစ်ရင်လည်းမာနဆိုတာပါဠိစကားမြန်မာလိုပြောရင်အထင်ရောက်သွားတာတဲ့ဘာရောက်သွားလဲအထင်ရောက်သွားဘယ်လိုထင်ရောက်တုံးဆိုငါသာအတော်ဆုံးငါသာအတက်ဆုံးငါသာအရှိဆုံးငါသာအသိဆုံးဒါမျိုးတွေမရှိဘူးလားရှင်းတငငါနဲ့ဖြစ်သွားရင် तू လည်းပဲအကုသိုလ်ဖြစ်ဖို့ပဲရှိတာတဲ့ကဲအဲ့လိုဆိုတော့ဘယ်နှပါးရသွားခொနှပါးရသွားနော်မောဟအာဟိရိကအနုတ္တပဥဒ္ဒစ္စလောဘဒိဋ္ဌိမာနကဲနောက်တစ်ခုကဒေါသဒေါသကစိတ်ဆိုးတာစိတ်တူတာပါတယ်လေစိတ်ဆိုးတာစိတ်တူတာစိတ်ဆိုးလာရင်လည်းပဲအကုသိုလ်လုပ်ရတည်းလုပ်ဖြစ်တတ်တယ်တဲ့။ဘာဆိုရင်စိတ်ဆိုးရင်ခုဒီမှာကြည့်လိုက်ရင်ဒုသူရစင်များဆေးဆရာဖြစ်တဲ့ပုဂ္ဂိုလ်စိတ်ဆိုးသွားတာမရှိဘူးလား။ဘာလို့စိတ်ဆိုးသွားတာလဲပြောတော့သူ့စီကိုကြုံခံမမယ်လို့မျက်စိမြင်လာရင်ကြုံခံမမယ်လို့အမခံကြီးပေးထားပြီးတော့
ဲသူ့ရဲ့အာမခံချက်အတိုင်းမလုတဲ့အတွက်ကြောင့်မို့စိတ်ဆိုးပြီးတော့လက်တုံပြန်တဲ့အနေနဲ့မျက်စိကန်းအောင်လှုပ်လိုက်တာမရှိဘူးလားရှိတယ်အဲ့ဒါဘာနဲ့လှုပ်တာဒေါသနဲ့လှုပ်တာတို့သူတော်စင်များအဲ့ဒီဒေါသနဲ့လှုပ်ရင်ဒေါသရှိတာမမှားဘူးလားမှားတယ်တဲ့သူမှားတာကိုကြည့်ပြီးတော့ကိုယ်လည်းကြတော့မမှားအောင်နေဖို့မလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ဒေါသနဲ့ဆိုရင်လည်းပဲအကုသို့လှုပ်ဖြစ်သွားတတ်တယ်တဲ့ကဲဘဏပါယရှစ်ပါယကဲနောက်တစ်ခုကကြတော့အိတ်သာတဲ့ပါတယ်လေအိတ်သာမနာလိုစိတ်ရှိရင်လည်းပဲအကုသို့ဖြစ်တတ်တယ်တဲ့ပါတယ်လေမနာလိုစိတ်ရှိရင်လည်းအကုသို့ဖြစ်တတ်ဒုသူတော်စင်များမနာလိုစိတ်ဆိုတာလောကထဲမှာနေကြတဲ့အခိုက်တန်တချို့ကနေရင်ထိုင်ရင်အချောင်းအကုသို့ယူတဲ့ပုံကိုယ်တွေရှိတယ်ဘယ်လိုယူလဲပြောရင်သူတစ်ပါးကြီးပွားသွားရင် तू ကနေရင်ထိုင်ရင်ကြည့်မရမြင်မရဖြစ်တာသူတစ်ပါးကအောင်မြင်လေလေ तू ကမနေတတ်လေလေဖြစ်တာသူတစ်ပါးကချီးကျူးလေလေ तू ကကြားတွေကနေဖြက်လို့ဖြက်စည်းတွေဝင်ပြောတာပဲမဟုတ်ပါဘူးဒီလောက်မဟုတ်ပါဘူးအလကားပါဘာတွေပါဘလို့ဖြစ်တာပါဒါမျိုးတွေမရှိဘူးလားရှိအဲ့ဒီမနာလိုစိတ်လေးရှိနေရင်လည်းအကုသို့ဖြစ်ဖို့ရနော်တော်တော်ကိုအဲ့ဒီနံကတ်နေတော့တာအဲ့ဒါကြောင့်မို့အဲ့ဒီစိတ်ကလည်းပဲအကုသို့ကိုဖြစ်စေတယ်အကုသို့ကိုဖြစ်စေတယ်ဆိုရင်နောက်ကဒုက္ခလိုက်လာမှာမသေးကြဘူးလားသေးကြတယ်တဲ့အဲ့ဒါကြောင့်မို့ပေါင်းရင်ဘယ်နှပါးရကိုးပါးရမောဟအာယိရိကအနုတ္တပဥဒိစ္စလောဘဒိဋ္ဌိမာနဒေါသအိတ်တာပြီးရင်မစ္စရိယပါတယ်လေမစ္စရိယတို့သူတော်စင်များမစ္စရိယတဲ့အဲမစ္စရိယကြတော့ဘလို့ဟာမျိုးလဲလို့ပြောရင်သူကြတော့ဝန်တူတာတဲ့ဘာတူတာဝန်တူတာဝန်တူတယ်ဆိုတာဘလို့ဟာမျိုးလဲပြောရင်လူတယောက်ကိုကိုယ့်ဘဝအဆင့်ကိုမှီလာမှာကိုကြောက်တာကိုအောင်မြင်နေရင်သူအောင်မြင်လာမှာစိုးရိမ်တာကိုမှပြည့်စုံနေရင်သူပြည့်စုံလာမှာကိုနေရင်ထိုင်ရင်စိုးရိမ်တာဒါမျိုးတွေမရှိဘူးလားเออโลกะนี่อะไรမျိုးလှုပ်လို့ရရလားမရဘူးตั้วလှုပ်อากุตุဖြစ်มาပေါ့တို့သူတော်စင်များကိုဘဝသည်ကိုဘဝပဲသူဘဝသည်သူဘဝသူဘဝကလည်းသူကံနဲ့သူလာတာကိုဘဝကလည်းကိုကံနဲ့ကိုလာတာနောက်ပစ္စုပန်လှုပ်ရဲ့ကြည့်ရင်လည်းသူ့ရဲ့လုံးလဝရိယကကိုလုံးလဝရိယမဟုတ်ဘူးကိုလှုပ်တဲ့အတိုင်းကိုရကြတာပြောကြည့်ပါကိုလှုပ်တဲ့အတိုင်းကိုရကြတာမနာလိုစရာလည်းမရှိဘူးဝန်တူစရာလည်းမရှိဘူးပြောကြည့်ပါမနာလိုစရာလည်းမရှိဝန်တူစရာလည်းမရှိအဲ့ဒါမျိုးနေရင်ထိုင်ရင်လိုက်ပြီးတော့ဝန်တူနေရင်ဟိုဟာဝန်တူဒါဝန်တူအကုန်လိုက်ပြီးဝန်တူနေရင်အဲ့ဒီပုဂ္ဂိုလ်ဟာအကုသို့ဖြစ်တော့မှာမသေးကြဘူးလားသေးကြတယ်တဲ့ကဲပေါင်းတော့ဘယ်နှပါးရပါ10ပါးရကဲနောက်တစ်ပါးကကျတော့ကုတ်ကုတ်စတဲ့ဗါတယ်လေကုတ်ကုတ်စနောင်တတဖန်ပူပန်ခြင်းပါတယ်လေနောင်တတဖန်ပူပန်ခြင်းတဲ့တို့သူတော်စင်များအဲ့ဒီနောင်တတဖန်ကနောင်တရလို့ကောင်းသွားတာမဟုတ်ဘူးသူပူပန်ပုံကတစ်မျိုးကောင်းတာလေးကိုငါမလုဖြစ်ဘူးလို့တွေးလိုက်တိုင်းတွေးလိုက်တိုင်းနောင်တနော်နောင်တတဖန်ပူပန်တာတဲ့မကောင်းတာကိုတော့ငါလုဖြစ်သွားတယ်ဆိုပြီးတော့တွေးလိုက်တိုင်းစိတ်ကပူပူသွားတာအဲ့ဒါကိုနောင်တတဖန်ပူပန်ခြင်းတဲ့ပြောကြည့်ပါနောင်တတဖန်ပူပန်ခြင်းအဲ့ဒီစိတ်ရှိနေရင်လေအဲ့ဒီပုဂ္ဂိုလ်ဟာဒါလည်းပဲအကုသို့ပဲတဲ့အဲ့ဒါပေါင်းရင်ဘယ်နှပါးဆက်တပါးရကဲနောက်တစ်ပါးကကြတော့ဌိနာတဲ့ဗါတယ်လေဌိနာအင်းဌိနာဆိုတာကြတော့စိတ်တွန့်ဆုတ်ခြင်းတဲ့စိတ်ပါလှုပ်ခြင်းစိတ်ကတွန့်ဆုတ်သွားတာစိတ်ကဘာဖြစ်သွားလဲတွန့်ဆုတ်သွားတာဆိုတာတို့သူတော်စင်များအခုတရားနာနေတရားစပြီးထိုင်လိုက်တော့ကတက်တက်ကြွားကြွားနည်းနည်းလေးအချိန်လေးကြာလိုက်ရင်စိတ်တွန့်သွားတာမရှိဘူးလားတွန့်သွားတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကတဖြည်းဖြည်းစိတ်မပါတော့ဘူးဖြစ်သွားတာနော်စိတ်ကတဖြည်းဖြည်းနဲ့ယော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 ့ကြာတော့နာယီတော်တော်ကြာသွားရင်နောက်ပိုင်းထိုးပြီးတော့လဲအိတ်တဲ့အစင်မျိုးတွေရောက်သွားဒါမျိုးတွေမရှိဘူးလားအဲ့ဒါကိုဒုသူတော်စင်များဌိနလို့နော်စိတ်တွန့်ဆုတ်သွားတာကိုဌိနပြောကြည့်ပါဦးစိတ်တွန့်ဆုတ်သွားတာကိုဌိနတို့သူတော်စင်များတရားတွေထိုင်မှုလိမ့်မယ်တရားထိုင်မှုရင်ပို့ပြီးတော့သိရတယ်နော်အဲတရားထိုင်ကြည့်လိုက်ရင်စကားသာဆိုရင်တော့ရှင်ရှင်လန်းလန်းပဲတဖြည်းဖြည်းနဲ့နော်ရှေ့မြန်ထိုးလဲပြီးတော့ဟို
နဖူးနဲ့ကြမ်းနဲ့မြန်ဆောင်လို့ခေါင်းနဲ့မြန်ကွဲမလာတော့အောင်မရတယ်နော်ရှေ့ကိုငိုင်းပြီးထိုးထိုးကြသွားတာရှိတယ်တရားထိုင်တဲ့ခါအခက်ဆုံးချိန်တွေရှိတယ်နော်အခက်ဆုံးချိန်ကနေ့လေ12နာရီအချိန်ကတော်တော်ကိုခတ်တဲ့အချိန်နော်အဲဒီဘက်ကဆွန်းစားထားတာနဲ့စားတောက်ထားတာနဲ့ဘိုက်ကဝါနေတာနဲ့ဟိုဘက်မှာတန်းပြီးတော့ထိုင်ဆိုဘာမှမကြသေးဘူးအဲ့ဒါနော်အဲထိုင်းနေတဲ့လူတွေနောက်ကမြန်မျက်စိဖွင့်ပြီးတော့ကြည့်ရင်ကိုင်းမင်းတွေလေတိုက်လို့ရိုင်းဟိုရိုင်းထိုးနေတဲ့အတိုင်းပဲဟိုဘက်လဲတော်မာလူလူဒီဘက်လဲတော်မာလူလူအဲ့ဒါမျိုးတွေဖြစ်ကြမရှိဘူးလားအဲအဲ့ဒီအချိန်ကတော်တော်ခတ်တယ်နောက်တစ်ချိန်ခတ်တာဘယ်ချိန်နှုန်းဆိုတော့မနက်3နာရီခွဲ4နာရီအဲ့ဒီအချိန်ကလည်းတော်တော်ကိုခတ်တဲ့အချိန်ပဲနော်အဲအဲ့ဒီအချိန်မျိုးလည်းပဲတရားအထုတ်ဖို့တော်တော်ကိုခဲရင်နော်အဲအဲ့ဒါကြောင့်မို့အဲ့ဒီအချိန်မှာဌိနလည်းဝင်တတ်တယ်နောက်တစ်လုံးကမိဒ္ဓတဲ့မိဒ္ဓပါတယ်လေမိဒ္ဓမိဒ္ဓဆိုတာကြတော့မှိုင်းပြီးတော့ငိုက်မြီးပြီးတော့ကိုကြသွားတာနော်ငိုက်ပြီးတော့ကိုကြသွားတာအဲ့ဒါကြတော့မိဒ္ဓတဲ့ပါတယ်လေမိဒ္ဓတို့သူတော်စင်များအဲ့ဒါကြောင့်မို့ဌိနရေမိဒ္ဓရေပြောကြည့်ပါဌိနရေမိဒ္ဓရေစိတ်တွန့်ဆုတ်သွားတာကဌိနငိုက်ကြသွားတာကမိဒ္ဓအဲအဲ့ဒီအစင်မျိုးဆိုရင်လည်းအကုသို့ဖြစ်ဖို့ရအဲသူလည်းပဲအစင်သင်းဖြစ်နေတာတဲ့အဲ့ဒါပေါင်းရင်ဘယ်နှပါး73ပါးရကဲနောက်တစ်ပါးကဝိစီကိစ္စဗါတယ်လေဝိစီကိစ္စယုံမာတန်တရဖြစ်ခြင်းတဲ့ဘာဖြစ်ခြင်းယုံမာတန်တရဖြစ်ခြင်းတို့သူတော်စင်များယုံမာတန်တရဖြစ်တာဆိုတော့ဟာဖရာပွင့်တယ်လို့ပြောတယ်ဟိုရောဟိုရဲ့လားဖရာတရားတရားကိုအထုတ်တယ်ဆိုရင်နိဗ္ဗာန်ရတယ်ပြောတယ်ဟုတ်ရောဟုတ်ရဲ့လားဟာဖယားကဖွဲ့စည်းပေးထားတဲ့တန်ငါလို့ပြောတယ်ဟုတ်ရောဟုတ်ရဲ့လားအကုန်လုံးလိုက်ပြီးတော့ဟုတ်ရောဟုတ်ရဲ့လားနဲ့ဖြစ်နေအဲ့ဒီပုဂ္ဂိုလ်ကဘာသာရေးလုပ်ဖြစ်ဖို့လွယ်သေးလားမလွယ်တော့ဘူးတဲ့ရှေ့ဘဝရှိတယ်လို့ပြောတယ်ဟုတ်ရောဟုတ်ရဲ့လားဒီဘဝသေပြီးနောက်ဘဝရှိတယ်လို့ပြောတယ်ငါတော့တစ်ခါမှလည်းမမြင်ဘူးဟုတ်ရောဟုတ်ရဲ့လားအဲ့ဒါမျိုးဖြစ်နေအဲ့ဒီပုဂ္ဂိုလ်ကကုသိုလ်မဖြစ်ဘဲနဲ့အကုသိုလ်ဖြစ်တော့မှမသေးကြဘူးလားသေကြတယ်အဲ့ဒါကြောင့်မို့အဲ့ဒီစိတ်14မျိုးဟာအကုသိုလ်ဖြစ်ဖို့ရာအတွက်တွန်းအားပေးတဲ့စိတ်တွေပဲတဲ့ဘယ်နှမျိုးတဲ့14မျိုးမောဟအာဟိရိကအနုတ္တဘဥဒ္ဒိစ္စလောဘဒိဋ္ဌိမာနဒေါသဣဿာမေစရိယကုတ်ကုတ်စာဌိနာမိဒ္ဓဝိစိကိစ္စာပေါင်းရင်ဘယ်နှပါးအဲ့ဒီ14ပါးဘေးအကုသို့ပဲလှုပ်လို့အဲ့ဒီ14ပါးမလွတ်ဘူးတဲ့တစ်မျိုးမဟုတ်တစ်မျိုးအဲ့ဒီတည်းကပါတယ်တို့သူရောစင်များတယောက်ယောက်ကိုကဲလမ်းမှာကဲလူငယ်တယောက်ကအဲဆိုင်ကနေနော်တယောက်ကိုဆွဲကြိုးဆွဲပြီးတော့ဖြတ်သွားတာတဲ့နော်အဲ့ဒါမျိုးဖြတ်သွားတာတယ်လို့ပြောလိုက်လို့ချင်းဒီ14ပါးတဲ့ကအဲ့ဒီပုဂ္ဂိုလ်ကလောဘနဲ့လှုပ်သွားတာတဲ့။ဘာနဲ့လှုပ်သွားလဲ။လောဘနဲ့လှုပ်သွား။ကဲလူတယောက်ကကြတော့နော်သူပစ္စည်းကောင်းကောင်းလေးတွေသုံးရတဲ့အခါကြတော့အမြဲတမ်းကြွားတယ်ဝါတယ်ထောင်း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 နဲ့ပြောတယ်ဆိုတယ်ဆိုရင်ဒီ14ပါးတဲ့ကမာနနဲ့လှုပ်သွားတာတဲ့။ဘာနဲ့လှုပ်သွား။မာနနဲ့လှုပ်သွားတာ။အေးတယောက်ကကြတော့စိတ်တွေဆိုးလိုက်တာနုံနေတာပဲအော်လိုက်ဟဲလိုက်ဆဲလိုက်ဆိုးလိုက်အဲ့ဒါမျိုးဖြစ်စော့ဒေါသနဲ့လှုပ်သွားတာတဲ့ဘာနဲ့လှုပ်သွားတာဒေါသနဲ့လှုပ်သွားတာဒီ14ပါးဘယ်အကုသို့ပဲလှုပ်လို့ဗုဒ္ဓဘာသာကပဲလှုပ်လို့ခရစ်ယာန်အစ္စလာမ်ဟိန္ဒူကလှုပ်တာပဲဖြစ်ဖြစ်ဂျူးကဂျိန်းကလှုပ်တာပဲဖြစ်ဖြစ်ဒီ14မျိုးနဲ့ဘယ်သူကမှမလွတ်ဘူးတဲ့အဲ့ဒါကြောင့်မို့ဒီ14မျိုးဂယုစိုက်ဖို့လိုသလားမလိုဘူးလားအေးအဲ့ဒီ14မျိုးနဲ့เนาะအခြေခံပြီးတော့အကုသိုလ်တွေလောက်ကြတာတဲ့အဲ့လို့ဆိုတော့ဒုက္ခဖြစ်ကြောင်းတရားဟာပေါင်းရင်ဘယ်နှပါး14ပါးအဲ့ဒီ14ပါးနဲ့အခြေခံပြီးတော့ဒုက္ခဖြစ်ကြောင်းလောက်ရက်က10မျိုးရှိတာတဲ့ဘုရားဘာသာကအကုန်သတ်မှတ်ပြီးသားတယ်ဘယ်နှမျိုး10မျိုးဘလောက်အကုသို့လှုပ်လို့တို့သူတော်စင်များဒီ10မျိုးမလွတ်ဘူးတဲ့ဘယ်နှမျိုး10မျိုးအဲ့ဒီ10မျိုးကိုလည်းအမျိုးသားလေးတွေခွဲပြထားတာရှိတယ်ကိုနဲ့လှုပ်တာက3မျိုးနှုတ်နဲ့လှုပ်တာက4မျိုးတဲ့စိတ်နဲ့လှုပ်တာက3မျိုးတဲ့အဲ့လို့ဆိုတော့စုပေါင်းရင်ဘယ်နှပါး10ပါးနော်
ကိုနဲ့လောက်တာကဘယ်နှမျိုးသုံးမျိုးတဲ့ခန္ဓာကိုယ်ကိုဒီလျောက်လောက်တာကိုဒီလျောက်လောက်တာကသုံးမျိုးဆိုအဲ့ဒါဘာတွေတုံးဆိုတော့တက်ဖြက်နှိပ်ဆက်ညင်မှန်းညင်တဲ့ဘာတယ်လဲတက်ဖြက်နှိပ်ဆက်ညင်မှန်းညင်ဘာနဲ့တက်တက်တနတ်နဲ့ပြစ်တာပဲဖြစ်ဖြစ်အုံဏီကဲနဲ့ထုလို့ပဲဖြစ်ဖြစ်တို့သူတော်စင်များဒုံနဲ့ရိုက်လို့ပဲဖြစ်ဖြစ်နွန်းတမင်တကာကားနဲ့ဝင်တိုက်လို့ပဲဖြစ်ဖြစ်ဘာနဲ့သက်သက်အဲ့ဒီပုဂ္ဂိုလ်ကဒီတဲ့အကုန်ဝင်တာပဲလူသက်လည်းအဲ့ဒီတဲမှာတရိစ္ဆန်သက်လည်းအဲ့ဒီတဲမှာဘဇုကိုပဲသက်သက်အဲ့ဒီတဲမှာအကုန်ဝင်တာပဲဘာလို့ရှေ့ဆုံးကထားထားတာတော့ဆိုတော့လူပဲဖြစ်ဖြစ်တရိစ္ဆန်ပဲဖြစ်ဖြစ်အမျက်နှိုးဆုံးတန်မှုအထာဆုံးဟာအသက်ပဲအဲ့ဒါကြောင့်မို့မကောင်းမှုတဲမှာနော်လူတယောက်ကိုအနစ်နာဆုံးဖြစ်စေတဲ့လောက်ရဟာအသက်သက်ခြင်းပဲတရိစ္ဆာန်လေးတွေကလည်းသိရမှာမကြောက်ဘူးလားကြောက်တယ်အခုလူကအမျိုးမျိုးပြောပြီးတော့စားတော့နေကြတာရှိတယ်နော်အဲအမျိုးမျိုးပြောဆိုပြီးတော့ဥပမာဖြင့်နွားကြီးမြင်အဲ့ဒါနွားလို့ပြောပေမယ်ပြီးသွားရင်ခုတ်ကြထစ်ကြတက်ကြဆိုရင်နာမည်ပြောင်းသွားဘာဖြစ်သွားအမဲသားဆိုပြီးစားကြတာနွားသားလို့သိမပြောဘူးနော်အဲ့ဒီပုံစံမျိုးဖြစ်ပြီးတော့အဲအဲ့ဒါဝက်ကနေဝက်သားဖြစ်သွားကြက်ကနေကြက်သားဖြစ်သွားအဲ့ဒီပုံစံမျိုးဖြစ်ပြီးတော့အမျိုးမျိုးဒုသူတော်စင်များပြောဆိုပြီးစားကြတောက်ကြတာမရှိဘူးလားရှိအေးအဲ့ဒီတရဝါလေးတွေကိုဒုသူတော်စင်များသိရမှမကြောက်ဘူးတော့မထင်နဲ့သူလည်းကြောက်ကိုလည်းကြောက်ပဲမကြောက်ဘူးလားကြောက်တယ်အေးကြောက်တယ်ဒါကလူတွေနည်းနည်းယဉ်ကျေးသေးလို့နော်ဒီတက်ပို့ပြီးတော့ဆိုးလာလို့ရှင်ဟိုးဒုသူတော်စင်များဟိုခက်စိုးစိုးခစ်တွေတုံးကဆိုရင်လူတွေဟာဟိုကျင်နဲ့တရဝါတွေကိုလိုက်ပြီးစားတယ်လို့လူလူချင်းလဲတောလိုက်တယ်တဲ့နော်လူလူချင်းပါလို့တောလိုက်တယ်လူလူချင်းလဲပဲတယောက်တည်းတွေ့တယ်ဆိုရင်လိုက်ကြတာအဲ့ဒါမျိုးလိုက်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကိုဝိုင်းပြီးခုတ်ကြထစ်ကြတာခုတ်ထစ်ပြီးတော့ချို့ကပေါင်သားယူသွားချို့ကလက်ကယူသွားတယ်အဲ့ဒါမျိုးကြီးချို့ကခွဲပြီးတော့အထဲတဲကနော်အဲအဆုတ်တွေအသေးတွေအဲ့ဒါမျိုးတွေယူသွားပြီးတော့ဒုသူတော်စင်များချက်ပြုတ်ပြီးတော့စားကြတာဟောအစိမ့်စားတာတွေပါนกวะลาล่ะลูกอ่ะกูตาไอ้กะนี่ยินจี้ยินจี้ล่ะอะกูยินจี้ยากะนี่ไปแล้วตะเพียๆเนี่ยนอกเปลี่ยนสุบโหลล่ะไม่ดีอะกูกะลีฤคูไปแล้วเนาะตรุไอ้อาจารย์ญาฤผัดจี้ซอกะลีฤอะล่ะบ่หลุดดงซอกะลีฤโกตัดไปแล้วแท้ๆก็จอกกัดโตอะเถรโตดีอะตาอนุลีฤโตอะล่ะฤโกฉะปยုတ်ไปแล้วซ้าจะตอกจะย้องญาโหลပြောดาเวเนาะเอ้อะမျိုးผิดล่ะတော့ลูกตาหาခစ်တိဆံညင်တိုင်းဆံပြီးတော့အကုန်လုံးခစ်ဆံပြီးတော့ဒုသူတော်စင်များသွားတယ်အကုန်သွားပြီးတော့အဲ့ဒါခစ်ဆံစရာကမရှိတော့နော်မရှိတော့တဖြည်းဖြည်းနဲ့ဟိုအရင်နှုံးကပုံစံကိုနောက်ထပ်ပြန်ပြီးတော့လာတယ်အခုအဝိစားဝိတ္တကိုပဲကြည်ကြည်ပေါ့ငကိုယ်တော့ကလူတွေဝိစားဝိရလားမဝိဘူးဟောလားနော်ကြိတ်ခေကြောက်ခေကမဝိကြဘူးကြိတ်ခေကြောက်ခေကမဝိဘူးဒီတိုင်းမဝိဖဲနဲ့တယောက်နဲ့တယောက်ဒီတိုင်းပဲနေကြတာပဲနော်သူလည်းမဝိကိုလည်းမဝိနဲ့နေတာအဲ့ဒီကနေယဉ်ကျေးမှုထွန်းကားလာတော့တပြေးပြေးနဲ့ပါလို့လာဝစ်စင်လာလုံလုံချုံချုံနေလာကြတယ်လုံလုံချုံချုံနေရခြင်းရဲ့ရည်ရွယ်ချက်ကဒုသူတော်စင်များကိုယ်ခန္ဓာကိုယ်ကိုကြည့်ပြီးတော့သူတော်ဘာကနေကိလေသာຢာကဖြစ်ပြီးတော့အဲဒုက္ခတွေအဲသိပ်ပြီးတော့မရောက်အောင်နောက်သိပ်ပြီးတော့ဒုသူတော်စင်များအဲလူတွေမှာကိလေသာຢာကသိပ်တောင်းကျမ်းလာပြီဆိုလို့ရှိရင်မပိုင်မဆိုင်နာတွေကိုပါတပြည့်ပြည့်နဲ့ဒုသူတော်စင်များအခုအရမပြုခြင်းနဲ့အမှုမျိုးတို့တွေဖြစ်လာပြီးတော့အဲအဲ့ဒါမျိုးဆွဲသွားတယ်ပြီးသွားတော့အရမပြုခြင်းနဲ့ပြီးသွားတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ကိုတတ်ထားခဲ့တယ်ဟိုတလောကဖြစ်တဲ့အမှုတစ်ခုဆိုဘလောက်ကြောက်စရာကောင်းလို့ဆိုတော့နော်အဲနေရတာလည်းပဲသူတို့မိသားစုလေးကစင်စင်ရဲရဲနေရတော့လုံလုံချုံချုံမရှိတော့ဟိုမှာမိသားစုနဲ့အိတ်နေတဲ့နော်အဲ့ဒီအမျိုးသမီးတယောက်ကိုညအိတ်နေတာကိုပဲနဘေးကနေပွေယူသွားကြတာနော်ဝိခေါ်သွားကြပြီတော့ပါဇက်အရာပိတ်သွားပြီတော့အဲဟိုမှာရောက်တော့အရာလူ၃ယောက်ကအာရမပြုကျင်ကြတယ်အဲ့ဒါမျိုးပြုကျင်တော့မင်းကလေးကအရာအော်ရာဟစ်တာလောက်တော့နဘေးမှာရှိတဲ့အုတ်ခဲနဲ့ခေါင်းကိုထုပြတာအဲ့ဒါမျိုးထုဆိုမသိမရှင်းဖြစ်နေတာကိုဒီဘက်ကအာရမကပြုကျင်တယ်ဒုသူတော်စင်များဘလောက်လူစိတ်နော်ကုံသွားလဲဆိုတော့ကြောက်စရာတွေမကောင်းလားကောင်းတယ်အဲ့ဒါမျိုးဖြစ်စင်နေကငိုတော့ကဖြစ်ခဲ့ဘူးတယ်လူကဒါယဉ်ကျေးလာလို့အဲ့ဒါမျိုးတွေနဲနဲလာအခုပြန်ပြီးတော့ဝင်လာတဲ့သဘောဖြစ်တယ်အဲ့လိုဆိုတော့လူတွေကိုကြိလိုက်တော့လည်းပဲအဝိစမဝိရာကနေပြီးတော့
တဖြည်းဖြည်းနဲ့ဝစ်ဆင်လာပြီးတော့လုံလုံချုံချုံနေလာကြအဲ့ဒီကနေအခုတဖြည်းဖြည်းနဲ့ဒုသူရစင်များဘာပြန်ဖြစ်ချင်လာတဲ့သဘောပါလာဝစ်ထားတဲ့အဝစ်စားကိုပြန်ချွတ်ချင်တဲ့သဘောပါလာတယ်ဒုသူရစင်များအခုနော်အဲဂျာနယ်လေးတွေဖတ်ကြည့်ပေါ့ပုံလေးတွေပြထားတာတွေ့လိမ့်မယ်နော်အဲ့လိုမျိုးဖြစ်လာပြီးတော့ပြန်ပြီးတော့ကြိခက်ကြောက်ခက်ကိုပြန်ပြီးတော့တောင်းတလာတဲ့သဘောရှိတယ်အဲ့ဒီဘက်ကိုပြန်သွားရင်လူတွေကတပြည့်ပြည့်နဲ့လူသားစားတာတွေပါပြန်ပြီးတော့တို့သူတော်စင်များအစိမ့်စားအကြက်စားနော်ဒါမျိုးတွေပါနောက်ကပေါ်လာမှမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်လူရည်သွေးကိုတို့သူတော်စင်များရှော့ချမပစ်ပါနဲ့လူရည်သွေးကိုထိန်းထားဖို့လိုသလားမလိုဘူးလားလိုတယ်အေးမလိုဘဲနဲ့အဝတ်စားတွေဝတ်နေတာမဟုတ်ဘူးဝတ်သင့်လို့ဘာလို့ရတာဝတ်နေကြတာအေးဝတ်သင့်လို့ဝတ်နေကြတယ်ဆိုတာကိုနားလည်သဘောပေါက်ပြီးတော့ဘဝကိုနေတတ်ထိုင်တတ်ဖို့လိုသလားမလိုဘူးလားတို့ကအေးအဲ့ဒါကြောင့်မို့တို့သူတော်စင်များအခုဒီမှာကြည့်လိုက်ရင်ပထမဦးဆုံးကအရာနော်သူတစ်ပါးအသက်ကိုတက်ဖြတ်နှိပ်စက်ညင်မှန်းညင်အဲ့ဒါဟာနံပါတ်1လုံးမိတဲ့အကုသိုလ်နောက်နံပါတ်2ကကြတော့သူတစ်ပါးပစ္စည်းကိုခိုးယူခြင်းပြောကြည့်ပါသူတစ်ပါးပစ္စည်းကိုခိုးယူခြင်းခိုးယူတာကြတော့လေအစုံဖြစ်သွားတာတို့သူတော်စင်များအိမ်ကိုဝင်ပြီးဖောက်လို့ခိုးလို့ဒါမှတကိုးမဟုတ်ဘူးနော်သူတော်ဘာမပြီးပဲနဲ့တမျိုးတမျိုးနဲ့ယူရင်အဲ့ဒါပါလေတကိုးပဲတဲ့အဲ့ဒါခိုးနီမျိုးမျိုးတွေမရှိဘူးလားအဲဘယ်နီးနဲ့ပဲခိုးခိုးတို့သူတော်စင်များအဲ့ဒါမျိုးခိုးမိတယ်ဆိုလို့ရှင်လေဒါအကုသိုလ်ပဲတဲ့အဲ့ဒါကြောင့်မို့တက်ဖြတ်တာရယ်ခိုးဝတ်တာရယ်နောက်သူတော်ဘာသားမယားကိုပြစ်မစော်ကားခြင်းပြောကြည့်ပါသူတော်ဘာသာမယားကိုပြစ်မစော်ကားခြင်းအဲ့ဒီအဆင့်ကိုရောက်သွားရင်လောကကြီးမငြိမ်းချမ်းတော့ဘူးတဲ့နော်အေးတယောက်နဲ့တယောက်လည်းပဲယုံကြည်မှုတွေမရှိတော့အဲ့ဒါမျိုးတွေဖြစ်တော့လင်းရမယားရဲ့ဖြစ်လည်းမယုံကြတော့တပြည့်ပြည့်နဲ့ကိုကျင်တရားသာပြက်ပြားသွားပြီဆိုရင်တယောက်နဲ့တယောက်ယုံကြည်မှုမရှိတာတွေပို့ပြီးတော့တောင်းကျမ်းလာမှာမသေးကြဘူးလားသေးကြမှာအခုဒီနိုင်ငံကိုဒီနိုင်ငံကငိုတော့ငါတို့သူတော်စင်များစီးနေကန်းနေတော်တော်ကိုနေတဲ့နိုင်ငံပေါ့နော်တပြည့်ပြည့်နဲ့ကြောင့်နိုင်ငံတကာနဲ့ရှင်တော့အဲ့လိုစီးနေပေါင်နဲ့နေတာကဟိုခစ်မမီတော့တဲ့ပုံစံလိုလိုနော်ဒီလိုနေတာကရိုးရိုးကြီးနဲ့လူအကြီးပါလို့ထင်းလာတာပေါ့အဲ့ဒါမျိုးလုပ်ရင်းနဲ့ကိုကျင်တရားတွေတပြည့်ပြည့်နဲ့ပြက်ပြားပြီးတော့နိုင်ငံတကာစံချိန်တွေကိုအကုန်တပြည့်ပြည့်လိုက်လာထူအဖြစ်အခုကိုရီးယားကသွင်းတဲ့ဇက်ကားတွေကသင်ပေးနေတာတွေရှိတယ်နော်အိမ်အောင်ရှိလဲနောက်ကလိုက်တာပဲအိမ်အောင်ရှိလဲပဲတွဲတာပဲအဲ့ဒါမျိုးတွေဖြစ်လာပြီးတော့ဥစဉ်တို့နိုင်ငံကဒီလိုဇက်ကားငွေရှိမှမရှိလားဒါသူတို့သွင်းတာတွေများလို့သာဥစဉ်တို့စီကလည်းအခုစရိုက်လာတာလေးတွေရှိတယ်ဇက်ကားလေးတွေကြည့်ရင်ဒီဇိုင်းလေးတွေနော်ပြက်ပြားလာတာလေးတွေရှိတယ်မလုံလိုက်ပါနဲ့ကို့မှာကောင်းနေတဲ့အပြုတ်မှုကိုကိုပိုင်ထားရင်ကဘာကြီးကကို့ကိုအတုခိုးလိုက်နိုင်တဲ့ပုံကူမျိုးတွေဖြစ်အောင်ကြိုးစားဖို့လိုသလားမလိုဘူးလားအေးသူတို့ဘဝတွေနဲ့တို့သူတော်စင်များနော်အဲနောက်ကနေပြီးတော့ကိုကလိုက်ပြီးအတုခိုးရမှာမို့ကို့နောက်ကိုသူတို့လိုက်အောင်ဝစ်စားဆင်ရင်သေးသေးချာချာလုံလုံချုံချုံနဲ့ဘဝကိုတက်တက်ရက်ရက်နဲ့နေပြဖို့လိုသလားမလိုဘူးလားအေးနေပြဖို့လိုတယ်အဲ့ဒါကြောင့်ကောင်းရက်နဲ့အဆိုးဘက်ကိုဥမတဲပါနဲ့အဲ့ဒါကြောင့်မို့ကာယကံနဲ့ပတ်သက်လို့ဖြစ်တာ၃မျိုးနော်တတ်တာရယ်ခိုးတာရယ်ကာမဂုဏ်စည်းကမ်းမဲ့တာရယ်ပြောကြည့်ပါတတ်တာရယ်ခိုးတာရယ်ကာမဂုံစည်းကမ်းမဲ့တာအဲ့ဒါကိုကိုနဲ့လှုပ်တဲ့အာကုသို့၃မျိုးတဲ့နောက်နှုတ်နဲ့လှုပ်တဲ့အာကုသို့အဲ့ဒါသူကကြတော့၄မျိုးရှိတာတဲ့ဘယ်နှမျိုး၄မျိုးရှိတာတို့သူတော်စင်များအဲ့ဒီ၄မျိုးကြတော့လိညာပြောဆိုခြင်းလိညင်ပေါ့ဘာလှုပ်ခြင်းလိညင်ဘယ်လိုလိမ့်လိမ့်မဲတဲ့တို့သူတော်စင်များလိနီးမှန်သမျှအားလုံးဒီထဲမှာအကုန်ပါတယ်တဲ့အဲ့ဒါကြောင့်လိညာခြင်းနောက်နံပါတ်2ကကြတော့ဂုံတိုက်ခြင်းနဲ့ဗာတိုက်ခြင်းဂုံတိုက်ခြင်းဆိုတာတယောက်နဲ့တယောက်မတည့်အောင်လုပ်တာဟိုဘက်တစ်မျိုးပြောဒီဘက်တစ်မျိုးပြောအဲလူလူချင်းမတည့်အောင်လုပ်တယ်ဘုံကြီးဘုံကြီးချင်းမတည့်အောင်လုပ်တယ်လူနဲ့ဘုံကြီးနဲ့မတည့်အောင်လုပ်တယ်အဖွဲ့စည်းအချင်းချင်းမတည့်အောင်လုပ်တယ်အဲ့လိုမျိုးစနစ်တွေကလည်းပဲနိုင်ငံတကာမှာတော်တော်ကိုခစ်စားအဲ့ဓာတွေကတဖြည်းဖြည်းနဲ့ဒုသူရစင်များဥစဉ်တို့နိုင်ငံတွေထဲမှာလည်းရောက်လာပြီးတော့လောကကြီးမှာယံတိုက်မှုတွေကလည်းများသလားမများဘူးလားများပါတယ်ဗျာတဖြည်းဖြည်းနဲ့များကို
ညာကတော့ဒုသူရဇင်များရက်လက်ကပါလဲပြောတော့မညီညွတ်ချင်းရက်လက်ထွက်သွားတယ်မညီညွတ်ဘူးဆိုရင်ဒုသူရဇင်များညီညွတ်တဲ့အချိန်နဲ့တူသေးလားတူပါဘူးတယောက်နဲ့တယောက်ဒုက္ခရောက်လေသဘောကျလေဖြစ်သွားတာမညီညွတ်ရင်ဘာဖြစ်ရင်မညီညွတ်ရင်တယောက်ကဒုက္ခရောက်ဆိုဒုက္ခရောက်တာဆိုရင်သဘောကျစရာရှိရလားမရှိဘူးဒါပေမဲ့ကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်ဒုက္ခရောက်ရင်သဘောတွေကြအဲ့ဒီပုံစံမျိ
ရောက်နိုင်ဘူးလားရောက်နိုင်အဲ့ဒီဂုံးတိုက်မှုတွေအဲ့ဒါကဝစီနဲ့လွန်ကျူးတဲ့အကုသိုလ်တဲ့လိန်နာရဲ့ဂုံးတိုက်တာရဲ့ပြောကြည့်ပါလိန်နာရဲ့ဂုံးတိုက်တာရဲ့ကဲနောက်တစ်ခုကကြံ့ကြံ့ထန်ထန်ဆဲဆိုတာတဲ့ပြောကြည့်ပါကြံ့ကြံ့ထန်ထန်ဆဲဆိုတာအေးကြံ့ကြံ့ထန်ထန်ဆဲတယ်ဆိုတဲ့အခါကျတော့တို့သူတော်စင်များစွတ်စွတ်ပြက်ပြက်ဆဲကြဆိုကြနော်အဲ့ဓာတွေကလည်းပဲဥစဉ်တို့နိုင်ငံတော်တော်တက်တာပဲဆဲတာဆိုတာတွေကလည်းဒါပေမဲ့အဲ့ဒီမကောင်းတဲ့လုပ်ရကြတော့သင်တန်းဖွင့်တာရှိလားရှိပါဘူးဒါပေမဲ့အကုန်ကျွမ်းကျင်နေကြတယ်နော်သူလည်းကျွမ်းကျင်ကိုယ်လည်းကျွမ်းကျင်သင်တန်းသာဖွင့်လိုက်ရင်တော့တော်တော်အောင်မြင်မဲ့သဘောပါတယ်နော်ဘာမှမလုပ်ရသေးပဲနဲ့ကိုယ်အဲ့ဒီကဏ္ဍတွေကကျွမ်းကျင်နေကြတာဟုတ်တယ်မို့လားအေးကောင်းတဲ့သင်တန်းကြတော့တို့သူတော်စင်များကောင်းကောင်းမလိုက်ချင်ကြအောင်နော်အေးလူကိုထားပါတော့ဥပမာ personality တွေနဲ့ပတ်သက်ပြီးတော့ကိုယူကိုသွေးတွေမြင့်မို့ရသင်တန်းဖွင့်တယ်ကိုအခမဲ့သင်တန်းတွေဖွင့်ကြတယ်ကောင်းကောင်းမလိုက်ကြဘူးနော်အေးကောင်းတာကိုကြတော့တမင်ပေးတာကိုကမယူခြင်းမှုဖြစ်ပြီးတော့မကောင်းတာကြတော့မသင်ရဘဲနဲ့ auto တက်နေကြတယ်ဒါမျိုးတွေမရှိဘူးလားအေးအဲ့ဒီပြဿနာတွေလောကကြီးမှာများလာကြတယ်အဲ့ဒါကြောင့်မို့လိန်နာရဲ့ဂုံးတိုက်တာရဲ့ကြံ့ကြံ့ထန်ထန်ဆဲဆိုတာကဲနောက်တစ်ခုကအကျိုးမရှိတဲ့စကားပြောဆိုတာတဲ့ပြောကြည့်ပါအကျိုးမရှိတဲ့စကားပြောအကျိုးမရှိတဲ့စကားဆိုတာအတင်းဖြင့်လက်ပတ်ပြီးတော့ပြောတာတို့သူတော်စင်များကိုဘဝကိုအကြောင်းကြစိတ်မဝင်စားဘူးသူတော်ဘာအကြောင်းကြတော်တော်ကိုစိတ်ဝင်စားတယ်စိတ်ဝင်စားတဲ့နေရာမှာလဲကောင်းတာဆိုရင်တိတ်စိတ်မဝင်စားဘူးဘယ်ဟာလေးမှစိတ်ဝင်စားတာမကောင်းတဲ့ဟာလေးမြန်ကြားရရင်နေကိုမနေနိုင်တာကြာပြီပြီလားဆိုစလိုက်ရင်တော့နဲ့ပြီးတော့ဘူးအဲ့ဒါတွေပြောတာ ਨੇ ဟုတ်တယ်မို့လားအဲ့ဒီပုံစံမျိုး ਨੇ တော်တော်များများသွားကြတာအဲ့ဒါကြောင့်မို့မကောင်းတဲ့လုပ်ရက်တွေကြတော့အဲ့ဒါမျိုးနှုတ်နဲ့လွန်ကျူးတာ၄မျိုးဘယ်နှမျိုး၄မျိုးလိန်နာရဲ့ဂုံးတိုက်တာရဲ့ကြံ့ကြံ့ထန်ထန်ဆဲတာဆိုတာရဲ့အကျိုးမရှိတဲ့ဇာတ်ပြောတာရဲ့အဲ့ဒါပေါင်းလိုက်ရင်ကာယကံက3မျိုးဝစီကံက4မျိုးပေါင်းရင်ဘယ်နှမျိုး9မျိုးရကဲနောက်တစ်ခုစိတ်ထဲမှာဖြစ်တာစိတ်ထဲမှာဖြစ်တာကြတော့လှမ်းမြင်ဖို့ရတော်တော်ခဲရင်နော်သူ့စိတ်ထဲတိုင်းဖြစ်တာဆိုတော့အဲ့ဒါကြောင့်မို့တို့သူတော်စင်များစိတ်လေးရလဲကောင်းဖို့ရအရေးကြီးတယ်နော်ဒီစိတ်နဲ့လွန်ကျူးတဲ့မကောင်းမှုက3မျိုးရှိတယ်တဲ့ဘယ်နှမျိုးအဲအဲ့ဒါကြတော့ဘာတွေလဲပြောရင်နံပါတ်1ကသူတော်ဘာပစ္စည်းကိုအချောင်ရအောင်ကြံစီခြင်းပြောကြည့်ပါသူတော်ဘာပစ္စည်းကိုအချောင်ရအောင်ကြံစီခြင်းအေးသူတော်ဘာပစ္စည်းကိုအချောင်ရအောင်ကြံစီခြင်းစိတ်ထဲကတို့သူတော်စင်များကြံနေတာဘယ်လိုလုပ်ရင်တော့အချောင်ရဘယ်လိုလုပ်ရင်တော့ဘယ်လိုရမှာအဲ့ဒါမျိုးအချောင်ကြီးတဲ့လိုက်ပြီးတော့တွေးနေရင်ထပြီးအကောင့်ထဲပေါ်ရင်သေချာပေါ့တို့သူတော်စင်များမကောင်းမှုဖြစ်တော့မှမသေးကြဘူးလားသေကြတယ်အဲ့ဒါထမလုပ်သေးဘူးပြောတာလည်းမဟုတ်ဘူးလှုပ်တာလည်းမဟုတ်ဘူးဘယ်ထဲမှရှိသေးတာစိတ်ထဲမှာသူတော်ဘာပစ္စည်းကိုအချောင်ရအောင်ကြံစီခြင်းနောက်နံပါတ်2ကသူတော်ဘာဘဝကိုဖျက်လို့ဖျက်စီးကြံစီခြင်းတဲ့ပြောကြည့်ပါသူတော်ဘာဘဝကိုဖျက်လို့ဖျက်စီးကြံစီခြင်းဘယ်လိုတွေလှက်ပတ်ပြီးကြံဆိုဘယ်လိုလှုပ်လိုက်ရင်ဒီကောင်ဒုက္ခရောက်ဘယ်လိုလှုပ်လိုက်ရင်တော့အလုပ်ပြုတ်တယ်ဘယ်လိုလှုပ်လိုက်ရင်တော့မိသားစုပြိုကွဲတယ်သူကကြံနဲ့ကောင်းတဲ့အကြံတော့မထွက်ဘူးမကောင်းတဲ့အကြံနေကြည့်တဲ့အကုန်ထွက်တာဒါမျိုးတွေမရှိဘူးလားအေးအဲ့ဒီအကြံစီတွေဟာလည်းပဲတို့သူတော်စင်တို့ဒုက္ခပြန်ပေးမဲ့အကြံစီတွေပါတဲ့ဘယ်နှမျိုးရနှမျိုးရကဲနောက်တစ်ခုကအမြင်အယူမှားယွင်းခြင်းတဲ့ပြောကြည့်ပါအမြင်အယူမှားယွင်းခြင်းအေးတချို့ပုဂ္ဂိုလ်ကအမြင်ယူရလဲမှားတယ်မှားတယ်တဲ့မှာလူကတန်လဲတော်တော်တန်တယ်မနီရဲ့နဲ့ဆုတ်ကင်ထားပြီးမစွန့်တော့နိုင်အောင်ကိုဖြစ်တယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်အမြင်အယူလွဲမှားခြင်းဟာလည်းပဲစိတ်แท้မှာတင်ဖြစ်တာဘယ်မှာဖြစ်စိတ်แท้မှာဖြစ်တာစိတ်แท้ကဗဏ္ဏမျိုး၃မျိုး
ตุรบะปิสสีโกอฉองยะอ๋อจันสีจินตุรบะบวะโกผิดหลุผิดสีจันสีจินอเมนอายุมายวนญินปะนะမျိုးเอ้อล่ะป้องไล่ปะนะမျိုးเอ้อล่ะตะกะบาลงก็หลุดเดอกุตุวะไอ้เซ่မျိုးเนี่ยพะยาฉုပ်ปะล่ะเนาะเป็นနိုင်ငံသားก็หลุดหลุดดีเซ่မျိုးหลุดนี่จ้ะဟုတ်တယ်မဟုတ်လားသူหลุดเลยดีเซ่မျိုးโกหลุดเลยดีเซ่မျိုး အဲ့ဒီဆယ်မျိုးကိုလုတ်ဖြစ်အောင်ကြတော့ခုနပြောခဲ့တဲ့အခြေခံစိတ်ထားဆယ်လေးမျိုးဘယ်နှမျိုးဆယ်လေးမျိုးအဲ့ဒီဆယ်လေးမျိုးတွေရှိနေသမျှဒီလုတ်ရက်တွေဟာလောကကြီးကပျောက်မှာမဟုတ်ဘူးဟုတ်တယ်မဟုတ်လားအဲ့တော့ကြောင့်ခုဒီဇလန်းလေးမှာကြည့်ကြည့်အဲ့ဒီမျက်စိဝေဒနာရှင်ဖြစ်တဲ့ပုဂ္ဂိုလ်ကိုစိတ်ဆိုးမှန်ဆိုးနဲ့သူလုတ်ချလိုက်တာဆေးဆရာကအဲကံစီခတ်လိုက်တာအ
က်တာဒေါသနဲ့လှုပ်လိုက်တာအဲ့ဒါကြောင့်မို့ဒုသူရောစင်များအဲ့ဒီဒေါသမျိုးကိုတက်နေသမျှထိမ့်မှုရာအတွက်နော်ဘယ်လိုလေးတွေလှုပ်လို့ရှင်ဒေါသငြိမ့်ပြီးတော့ဒုက္ခခတ်သိမ့်ငြိမ့်နိုင်လေလို့ပြောရင်ဒေါသကိုနော်လျှော့ချခြင်းညင်ဒေါသကိုပယ်တတ်ခြင်းနဲ့ဆိုရင်ဖျားပေးထားတဲ့နိလန်လေးရှိတယ်အဲ့ဒီနိလန်လေးအတိုင်းဒုသူရောစင်များနေဖို့ထိုင်ဖို့လိုတယ်ဖះကဘာလို့ခိုင်းလို့ဆိုတော့နံပါတ်1မေတ္တာပို့မေတ္တာပွားတာတွေသင်ယူပါတဲ့ပြောကြည့်ပါမေတ္တာပို့မေတ္တာပွားတာတွေသင်ယူပါတဲ့မေတ္တာပို့ဤပွားဤတွေသင်ဥပမာဘေးရန်ခတ်သိမ့်ငြိမ့်ကြပါစေဒေါသခတ်သိမ့်ငြိမ့်ကြပါစေဆင်းရဲခတ်သိမ့်ငြိမ့်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေမေတ္တာပို့တွေမရှိဘူးလားရှိအဲ့ဒါမျိုးတွေများများသင်ရင်လေအဲ့ဒီပုဂ္ဂိုလ်ဒေါသအာယော့ယော့လာတယ်အဲ့ဒါကြောင့်မို့မေတ္တာဖို့မေတ္တာပွားလေးတွေသင်ယူဖို့မလိုဘူးလားလို့တယ်။နောက်နံပါတ်2ကကြတော့မေတ္တာဖို့ပါတဲ့။ဘာလို့ပါ။မေတ္တာဖို့ပါတဲ့။တို့သူတော်စင်များမေတ္တာဖို့ဆိုတော့ရွယ်ဖို့ ਆ မှာလားဒဲ့ဖို့ ਆ မှာလား။ဒဲ့ဖို့ ਆ ရွယ်ဖို့ခိုင်းတာမဟုတ်ဘူး။သူကမေတ္တာဖို့ဆိုနော်မင်းကငါမေတ္တာဖို့ပါတယ်ဆိုပြီးတော့သူကမေတ္တာတုတ်တတုတ်လုံးပုတ်မပါကျုံပြီးလျင်ဆိုတော့နော်မေတ္တာတုတ်တုတ်လုံးတဲ့ကွာမေတ္တာတုတ်တင်ရွတ်ဖတ်ပြီးမေတ္တာပို့တာမဟုတ်ဘူးတဲ့အဲ့ဒီတည်းပါနေတယ်ပုတ်ထီးပုတ်မတွေကငါထဲ့ပို့တာဆိုတော့ဒါကျတော့ရွဲ့ပို့တာဖြစ်သွားဟုတ်တယ်မလားနော်အဲ့ဒါမျိုးရွဲ့ပို့ခိုင်းတာမဟုတ်ဘူးအမှန်တိုင်းပို့ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါဆိုရင်လေဒေါသတွေယော့ကျသွားပါတယ်တဲ့ဘယ်နှမျိုးရနှစ်မျိုးရမေတ္တာပို့မေတ္တာပွားတွေသင်ယူရမယ်နံပါတ်1ကမေတ္တာပို့ရမယ်နောက်နံပါတ်3ကြတော့ကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ဆင်ញင်ရမယ်တဲ့ပြောကြည့်ပါဦးကိုယ်ပိုင်ဥစ္စာရှိတယ်လို့ဆင်ញင်ရမယ်တဲ့အေးကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်ဆိုတာကြတော့ဒုသူရောစင်များဘယ်လိုဟာမျိုးပြောတာတုံးဆိုတော့ तू မကောင်းတာလုပ်ရင် तू နောက်ပဲ तू နော်မကောင်းတာ तू ပဲရလိမ့်ငါမကောင်းတာလုပ်ရင်လည်းငါပဲရလိမ့်မယ်ငါဒေါသတွေထွက်ပြီးတော့ဒီလိုလို့ရင်ငါပဲဒုက္ခရောက်လေငါလုတ်တဲ့ကံငါပြန်ရတာအဲ့ဒါကြောင့်ကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ဆင်ញင်ရမယ်တဲ့ပြောကြည့်ပါကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ဆင်ញင်ရအဲ့လိုမျိုးဆင်ញင်လိုက်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကတုံ့ပြန်ခြင်းစိတ်တွေမရှိတော့ဘဲနဲ့ဒေါသတွေကအပြော့ယော့နေသွားဒုသူရောစင်များအခုဒီအမျိုးသမီးဆိုရင်နော်အဲတကယ်လို့များဆေးเสียဖြစ်တဲ့ပုဂ္ဂိုလ်ကဒီလိုတရားကိုနာကြားပြီးတော့ကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်။အိုးဘာပဲပြောပြောငါကတော့ဆေးကုပေးထားတာ။ तू ကငါ့ကိုလာပြီးလိမ့်ညာနေတယ်။ तू လှုပ်တဲ့ကံ तू ခံရမှာပဲ။အော် तू ကကြုံမခံလဲပဲငါမှာပြဿနာမရှိပါဘူး။နော်။ငါကုသိုလ်တောင်ရသေးတယ်လို့များအတွေးလေးပြောင်းသွားရင်အကုသိုလ်ဖြစ်เสียရှိသေးလား။အဲ့ဒါကြောင့်ကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ဆင်ញင်ရမယ်တဲ့ကဲဘယ်နှပါးရ3ပါးရကဲနောက်တစ်ပါးကကြတော့ပညာနဲ့ဆင်ញင်မှုများရမယ်တဲ့ပြောကြည့်ပါပညာနဲ့ဆင်ញင်မှုများရပညာနဲ့ကြည့်ကြည့်ပါတဲ့ဟောပညာနဲ့ကြည့်ကြည့်လိုက်ရင်ဒါဟာမကောင်းမှုပဲဒါဟာအကုသိုလ်ပဲဟောဒါဟာမလုံသင့်ဘူးလို့ပညာနဲ့ချင်းချင်းကြည့်လိုက်ရင်လည်းအဲ့ဒီပုဂ္ဂိုလ်ဟာသူ့ရဲ့ဒေါသတွေတဖြည်းဖြည်းနဲ့နော်ကြာဆင်းသွားပြီးတော့ယော့နေသွားပြီးတော့ငြိမ်းအေးသွားပါလိမ့်မယ်တဲ့ဘယ်နှမျိုးရလေးမျိုးရပြောကြည့်ပါဦးဗာရီတဲ့မေတ္တာပို့မေတ္တာပွားတွေသင်ယူရမယ်မေတ္တာပို့ရမယ်
Kandalien go by Osashi de lo, Senya ya. Jinya ne, Senya mu, nya ya. Now the kuga jaro. Make gong, sweet gong, siya me. Yojiwa. Make gong, sweet gong, siya. Pelu make gong, sweet gong, nebulo. Mita ne, needed de, may sweet. Yojiwa. Mita ne, needed de, may sweet. Every bogo mune bongji, Dodurozemia, every bogo, midaline, nida pide, dreja. Goba do luli piedualu senior, doda pisia, si de la. Eh, machido, the chugajaro, a same bainta bidari, si, no? Eh, bainta be like dazra, me macane, damua, chalima, no? Damu loin, the chen the chagaro, balu lobulai. Do what the kalo say and nakono say like dama nyinja doraru. Era mujero, nyau bira, piedero, bu su dora machiula, si, eh, era jau, make gong sui gong, si ame, pasia, make gong sui gong, si ya, ke pong ye panabaya, mabaya, ke no suntem yuga jaro, no, doda nyin jong zagari, pio biame, pio jiwa, doda nyin jong zagari, pio biya. เอ้โดดะญิงญาญิงญองสกาลีดิเปียวไปอาเมตะหลอกจี้แลหมอบ่าวขันษามะนีเนดาริโอตั้วบีต้งเปียมะนีวาเนกุภาตากูหนีไล่ซ้ํามาเอ้อหลามอยู่ลีดิเนเปียวไปเยเนโดดะริกะย่อเน้พี่รอญิงจ้ํามาเด้โดดะญิงตั้วเยดุขขะวาญิงเนเปียวจีวาโดดะญิงเยดุขขะวาญิงเนอะดิโดดะกะดุขขะบ่าวเมียสวาวพันธีณีดาบ่สิวล่ะ สิเด้เอ้อล่ะจังพยาเปิดาเนาะทุกข์ญิญญ์ทุกข์ญิญญ์ဆိုတာဒေါသญิญ์မှာဘယ်သူญิญ์မှာဒုက္ခญิญ์မှာအဲ့ဒီญิญ์အောင်သွားမယ်ဆိုရင်အဲ့ဒီ၆ပါးပဲတဲ့ဘယ်နှပါးပြောကြည့်ပါဦးဘာတွေလောက်ရမှာလဲမေတ္တာပို့မေတ္တာပွားတွေကိုသင်ယူရမယ်မေတ္တာပို့ရမယ်ကံတလျင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ဆင်ញင်ရမယ်ပညာနဲ့ဆင်ញင်မှုများရမယ် မေကောင်းဆွေကောင်းရှိရမယ်။အဲဒေါသညင်ညောင်စကားတွေပြောပေးရမယ်တဲ့အဲ့ဒါမျိုးပြုလို့ဆောင်ရွက်တော့အဖြစ်လူသားဘဝမှာရနေတဲ့အခိုက်အတန့်နော်မကောင်းတဲ့စိတ်ဓာတ်တွေနဲ့မကောင်းတဲ့စိတ်ဓာတ်အကုသို့ဖြစ်စေတတ်တဲ့နော်14ပါးသောတရားတွေနဲ့မကောင်းမှုလုပ်ရတဲ့ကိုလုပ်မယ်ဆိုရင်ဒုက္ခတွေကအမျိုးမျိုးတစ်မျိုးပြီးတစ်မျိုးလာပါလိမ့်မယ် အဲ့ဒါမျိုးမဖြစ်ရလျောက်တို့သူတော်စင်များတက်စွန်းသမ्याနဲ့ကိုယ်စိတ်ကိုယ်ထိန်ပြီးတော့ဘာသာရေးလေးနဲ့ငြိမ်ငြိမ်ချမ်းချမ်းနေတတ်ဖို့မလိုဘူးလားလို့တဲ့အဲ့ဒါမျိုးနေထိုင်ပြီးကိုယ့်ရဲ့ဘဝကိုဒုက္ခငြိမ်အောင်ရှောက်လန်းနိုင်ကြတဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည် မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်ရလေအောင်ကိုယ့်ရဲ့ဘဝကိုငြိမ်ငြိမ်ချမ်းချမ်းနေထိုင်ရလေအောင်ဖျားရှင်ကိုရောမြတ်ရဲ့တရားတော်များကိုနားလည်အောင်သဘောပေါက်အောင်လေ့လာမှတ်သားပြီးဘဝနဲ့ဓမ္မတထထဲကြအောင
တတ္တိရေဇက်ခွက်လေးတွေကင်ထားပြီးတော့ရေဇက်ချကြရအောင်အားလုံးပဲလိုက်